ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်၁၈ရက်၃လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသူဘတ်ယဟန်ဥပမာပြသင်္ခါရတရားတော်ပြင်မလဲဆိုတော့သူများပြုပြင်ထားသောကြောင့်သင်္ခါရတရားလို့ပဲမှတ်လိုက်တာပေါ့ကံသင်္ခါရကပြုပြင်ထားတယ်သဘောကြဘယ်လိုပြုပြင်ထားပါကံသင်္ခါရကပြုပြင်ထားတယ်လို့ခွင့်ကြီးတဲ့ဓမ္မတွေကမှိုက်တော့ဩတို့ဟာကတို့ပိုင်တစ်ခုမှမရှိပါလားကံကသာသူကဖြုတ်လိုက်ရင်လည်းပြုတ်သွားတာပဲသူကဖြစ်စီလည်းဖြစ်လိုက်ရတာပဲသဘောကြလားကြားပါလားဒါဖြင့်ကံသင်္ခါရကပြုပြင်ထားတဲ့မျက်စိနာနာကောင်းလျာကိုယ်တွေဟာသင်္ခါရတရားပေါ့လေနော်ရူပပြုပြင်တာတော်လို့မေးလိုက်ရှင်ကံကပြုပြင်တာဒါတရားဓမ္မတွေခန္ဓာကိုယ်ဒါကအတိတ်ကပြုထားတဲ့ကံပေါ့ဗျာဒါပြင်မျက်ရှင်နာနာကောင်းလျာကိုယ်ရေဘယ်သူကပြုပြင်ထားပါလဲကံကပြုပြင်ထားတော့ကိုကံကပြုပြင်တတ်တဲ့တရားပြုပြင်လို့ပေါ်နေတဲ့ခန္ဓာကိုယ်ကြီးကအပြုပြင်မှုကြောင့်ပေါ်နေသောကြောင့်သူများပြုပြင်တယ်လို့ဖြစ်ပေါ်နေရသောကြောင့်သူသင်္ခါရတရားလို့မှတ်ထားလိုက်ဒါပြန်တရားဓမ္မတွေမျက်စိနားနာကောင်းလျာကိုယ်တွေကိုဘာခေါ်ကြမလဲသင်္ခါရတရားလို့မှတ်ထားတာပေါ့။ဩဒီတဲကတရားဓမ္မတွေကစဉ်းစားလိုက်ပါတော့။ဩမျက်လုံးကမြင်လောက်အောင်အထုတ်ပြလိုက်ပြန်မြင်လောက်တဲ့ရုပ်ကလေးထည့်ပြလိုက်ပြန်မြင်ရတာမမြင်သူကထည့်အောင်ပဲမမြင်ရတာပဲ။ဒါပြန်တရားဓမ္မတွေခန္ဓာကိုယ်တရားဓမ္မတွေကပိုင်သလားကံကပိုင်သလားဒါပြန်ဒဂရမရိခန္ဓာကိုကံကပိုင်နေသောကြောင့်သူများပြည့်ပြင်လို့ပေါ်လာတဲ့ခန္ဓာကိုဖြစ်နေသောကြောင့်ဒီခန္ဓာကိုဘာတရားလို့ခေါ်ကြမလဲမထမထသင်္ခါရတရားလို့ခွန်ကြီးဒဂရမရိကမှတ်ထားတယ်ပေါ့နော်ကံသင်္ခါရကပြည့်ပြင်ထားတယ်ဥဒုကအခုနည်းနည်းကြမ်းလာတော့ဒဂရမရိမှာပူယုတ်တွေဖြစ်ဖြစ်နေနော်ဥရုတွေဖြစ်ပြီးကာလဥရုနဲ့ပတ်သက်ပြီးကာလစိတ်မချမ်းသာတဲ့ဒေါသစိတ်တွေလည်းပေါ်ကြ။အင်းဓမ္မတွေစဉ်းစားကြည့်တာကို။ဩဒုသနာဖြစ်တဲ့တချို့သောယုတ်တွေကလည်းဥရုကပြုပြင်ထားတာပါလား။တချို့သောစိတ်တွေကလည်းဥရုကြောင့်ပဲဖောက်ပြန်လာတဲ့စိတ်တွေပါလားလို့ဆိုရင်လည်းလွယ်ပါ။လွယ်ပါဗျာ။ဒါဖြင့်ဓမ္မတွေခန္ဓာကိုယ်ထဲမှာတချို့ယုတ်တွေလည်းတချို့စိတ်တွေလည်းဥရုကပြုပြင်ထားတော့တယ်ဆိုရင်ကိုလွယ်ပါ။လွယ်ပါဗျာ။ဒါဖြင့်အဲ့ဒီတချို့ယုတ်တချို့စိတ်ကိုလည်းသင်္ခါရတရားလို့ပဲနာမည်ပေးလိုက်တာ။တချို့ကြတဲ့ဓမ္မတွေစားကောင်းလို့ဝါဖြိုးလာတဲ့မျိုးလုံးတွေဘာတွေကြီးလာတဲ့ဆံမင်းတွေဘာတွေတန်းလာတဲ့ဆိုတာကောမရှိဘူးလား။ရှိပါပါဗျာ။အင်းဒါကြောင့်လည်းဓမ္မတွေစားတော့လိုက်တဲ့ဓမ္မခဲပွဲဘောရှင်ကပြုပြင်လိုက်တာ။အာဟာရသင်္ခါရကပြုပြင်လိုက်တာနဲ့ဓမ္မတွေခန္ဓာကိုယ်ဟာအသရေတွေစူပြေးလာတဲ့ဝါဖြိုးလာတဲ့လက်ဆက်လာတဲ့ဆံမင်းတွေဘာတွေကောင်းလာတဲ့သွားရပါရင်ကြက်ပြီးဒီကလာလာရဲဆိုတာတွေလဲအင်းအာဟာရသင်္ခါရကလည်းပြုပြင်မှန်ပါပါတချို့ဓမ္မတွေအလုံးပါပဲစိတ်ကောင်းတာနဲ့ရုပ်ကလေးတွေများရှင်လို့ကြည်လို့မရှိကြဘူးရှိပါပါအင်းအဲ့ဒါတွေကြတယ်စိတ်သင်္ခါရကပြုပြင်ထားတယ်ဒါပြန်သင်္ခါရက၄မျိုးပြုပြင်ရတဲ့ခန္ဓာပြုပြင်ခံရတဲ့ခန္ဓာကိုယ်ကြီးကခန္ဓာ၅ပါးပေါ့ဗျာခန္ဓာ၅ပါးကဘာပါလိမ့်ဓမ္မတို့သင်္ခါရခန္ဓာကိုပြုပြင်လို့ပေါ်နေပြုပြင်တဲ့တရားကံစိတ်ဥရုအဟာရပေါ့ဗျာရိပ်မိကြပြုပြင်တဲ့တရားကပြုပြင်လို့ပေါ်လာတာကခန္ဓာ၅ပါးကိုဘာတရားလို့ခေါ်ကြမလဲရိပ်မိပြီဥက္ကမောကြီးရိပ်မိပြီရိပ်မိပြီဒကာရမတို့ဥဇံရတဲ့ရိပ်မိပြီခင်ဗျားတို့ခန္ဓာ၅ပါးကြီးဟာသင်္ခါရခန္ဓာလို့မှတ်လိုက်စမ်းပါခန္ဓာငါးပါးကြီးပါမှတ်ကြမလား။သင်္ခါရခန္ဓာဆိုတာဒကာရမတွေယနေ့ဇောစီစီပဲရှင်းတာပါတဲ့အကြောင်းလေးပါကပြည့်ပြန်လို့ပေါ်လာတဲ့ခန္ဓာငါးပါးရှင်းမလား။ရှင်းပါပါ။အကြောင်းကဘယ်နှပါးပါလဲ။ရှင်းပါပါ။ကံစိတ်ဥဒုအဟာရမှန်ပါပါ။ဒါဖြင့်ဒကာရမတွေခန္ဓာကိုယ်မှာကြီးပွားအောင်လုပ်တာလဲဒီလေးပါ။မှန်ပါပါ။အဲဆောရအောင်လုပ်တာလေဒီပါဗျာဒါပြန်ဒကာရမတွေခန္ဓာကိုယ်ကဩကံစိတ်တို့ဟာရတို့ဤစီမံတယ်လို့ခန်းနေရတဲ့ခန္ဓာ၅ပါးဆိုရင်လွယ်ပါမလွယ်ပါဘူးဗျာ
ဒါပြန်ဒကာဓမ္မတွေခဏ၅ပါးသူများပြုပြင်လို့ခန်းနေရတော့ကြောင့်ကိုယ်ပိုင်ကိုယ်ဆိုင်ဒီအဲမှာမပါဘူးလို့မှတ်ထားပါဘုရားခဏ၅ပါးထဲမှာကိုယ်ပိုင်ကိုယ်ဆိုင်မပါဘူးလို့ဆုံးဖြတ်ချက်ချလိုက်ကိုယ်ပိုင်ကိုယ်ဆိုင်မပါဘူးဘုရားဘာလို့ဒကာဓမ္မတွေကဒါရဲတင်းတင်းကြီးပြောရဲပါလိမ့်မလဲလို့မေးတော့တပည့်တို့ဟိုကြောင်းလေးပါသိထားတယ်ဖေ။ကံကပြည့်ပြင်လို့ဒီထက်မှတချို့ယုံနာပေါ်နေတယ်။စိတ်ကပြည့်ပြင်လို့တချို့ယုံနာဥရုကပြည့်ပြင်လို့ယုံနာနေပေါ်အာဟာရကပြည့်ပြင်လို့တချို့ယုံနာနေပေါ်ဒါဖြင့်ခန္ဓာ၅ပါးဒကာဓမ္မတို့ကိုယ်ပိုင်ကိုယ်ဆိုင်ပါကြမှန်ပါဗျာ။ဒါရင်သူတို့အပေါ်မှာဘယ်သူကချုပ်ချယ်ပြီးဒီကလာဖြစ်စီပြက်စီဆိုတာစီမံနေပါလိမ့်မလဲဆိုတော့စီမံတဲ့အရှင်သခင်၄ယောက်ပေါ်ရောပေါ့မှန်ပါဗျာဘယ်သူပါလိမ့်မလဲကံစေဥဒုအဟာရဩဒကာဓမ္မတွေခန္ဓာကိုယ်ကံသင်္ခါရခန္ဓာကိုယ်ဆိုရရိပ်မိသွားသူများပြည့်ပြန်လို့ပေါ်လာတာကိုယ်တော်ကနေပြန်ဘာမှမတတ်နိုင်မတတ်နိုင်ပါဘူးကိုယ်တော်ဒီထက်ပါသေးလားမှန်ပါဗျာကံကပြည့်ပြန်တဲ့သဘောတွေစုနေတာဥဒုကပြည့်ပြန်တဲ့သဘောတွေအာရကပြုပြန်လို့စုနေတာသဘောကျလားဥဒုကပြုပြန်လို့စုနေတာပါဗျာအဲ့ဒီစုနေတဲ့ဥစ္စာ၅ပါးမှန်ပါပါဗျာဒီ၅ပါးဒီခန္ဓာ၅ပါးလို့လည်းခေါ်နိုင်တယ်သင်္ခါရတရားလို့လည်းခေါ်နိုင်ပါဗျာခန္ဓာ၅ပါးလို့လည်းခေါ်နိုင်ပါဗျာသင်္ခါရတရားလို့လည်းခေါ်နိုင်ပါဗျာကောင်းပြီဒကာဓမ္မတွေမှာတူတူပြောကြတယ်ဆိုတော့ဒကာဓမ္မတွေခန္ဓာကိုယ်မှာကြားလေးကြောင်ထောက်နေရတယ်မှန်ပါပါခုကမဘယ်နှချောင်းထောက်ပါ။ကြားလေးကြောင်ပါပါ။ကံကြာဥရုကြာအာဟာရကြာစိတ်ကြာဆိုကြားလေးကြောင်ထောက်နေတယ်အိမ်နဲ့အတူတူပဲ။မှန်ပါပါ။ဒကာဓမ္မတွေခန္ဓာအိမ်ဟာဒါခန္ဓာအိမ်ပေါ့ဗျာခန္ဓာ၅ပါးကြားကံနှချောင်းထောက်နေရပါလေ။လေးကြောင်ထောက်ပြီးဒီကလာနေကြတော့တစ်ချောင်းများပြုတ်လိုက်ရင်ဒီခန္ဓာဘိုင်းမင်းလဲ။လဲပါပါ။လေးကြောင်လုံးပြုတ်လဲလဲမှာ။လဲပါပါ။တစ်ချောင်းများပြုတ်လဲ။လဲပါပါ။ဩဘယ်နဲ့ကြောင့်လဲပါလိမ့်မလို့လို့မေးလိုက်ရင်ဒကာဓမ္မတွေဖြေတတ်ပလားဖြေတတ်ပါဘယ်လိုဖြေကြပါသင်္ခါရခန္ဓာအဲသင်္ခါရခန္ဓာတရားသူများမှီးနေရတာမှန်ပါဗျာရှင်းကြရှင်းပါဗျာဘုရုမှီးနေရပါလိမ့်မယ်သာသေဥဒ္ဒရာရောကံစေဥဒ္ဒရာရောကိုမှီးနေရတဲ့ခန္ဓာ၅ပါးဆိုတာသိကြပါလားသိကြပါဗျာကောင်းပြီဒါဖြင့်ဒီထက်ကိုယ်ပိုင်ကိုယ်ဆိုင်ကဖြင့်မပါပါဘူးမပါပါဘူးဒါဖြင့်သူ့ကိုဒကာဓမ္မတွေကအနတ္တတရားလို့ဆိုကြကြတော့မှန်ပါပါမှန်ပါဘယ်လိုဆိုကြပါအနတ္တတရားပါပါကိုပိုင်ကိုဆိုင်ဆိုတာမပါလို့ကိုနဲ့ဆိုင်တာကိုပိုင်တာမပါတော့ကြောင့်ခန္ဓာ၅ပါးကိုအနတ္တတရားလို့မှတ်လိုက်ကြပါဘုမှန်ပါခန္ဓာ၅ပါးဘယ်လိုမှတ်ကြအနတ္တတရားပါပါဩဒကာဓမ္မတွေသိသွားပြီတဲ့အနတ္တလို့ဆိုတာသိသွားပြီဘာကြောင့်လဲဆိုတော့ကိုပိုင်ကိုဆိုင်ဒီထဲမပါဘူးပိုင်နဲ့ဆိုင်တဲ့ဆိုလို့ရှိရင်လည်းကံကြားကဖြုတ်လိုက်ရင်ခင်ဗျားတို့ဘယ်မင်းလဲတာပဲမှန်ပါပါတဲတော့မကြွားကြနဲ့လို့သတိပေးလိုက်မှန်ပါခင်ဗျားတို့ကိုခင်ဗျားတို့ဘိုင်းခန္ဓာ၅ပါးထဲမှာတစ်ခုမှမပါဘူးမှန်ပါအခုတရားနာနေကြတဲ့ခန္ဓာ၅ပါးမဟုတ်လားမှန်ပါအဲ့ဒါသင်္ခါရတရားမှန်ပါသူများပြုပြင်လို့ပေါ်နေတဲ့ခန္ဓာ၅ပါးသင်္ခါရတရားမှန်ပါကိုယ်ပိုင်ကိုယ်ဆိုင်ဒီထဲပါတယ်မှန်ပါမပါတော့ဒီတရားကိုဝိပဿနာရှုကျင်တော့ကိုဘာတရားလို့အထိမ့်မှထားမလို့သင်္ခါရတရားတင်္ခါရတရားတဏှိအနတ္တတရားလို့ဒီလိုထားလိုက်ရင်နော်မှန်တယ်ဆိုတာကဘောကြသူဟုတ်တယ်မဟုတ်တယ်ဒကာသစ်တို့ကိုမြတ်ရှိတို့ကစဉ်းစားလိုက်ဒီကကံတစ်ခုဖြုတ်လိုက်ရင်ဒီကအခုပြုတ်မှန်ပါပါစိတ်တစ်ခုပြုတ်လိုက်ရင်ကိုပြုတ်ပါပါအာဟာရတစ်ခုမစားတော့ဘူးဆိုရင်ပြုတ်ပါပါအဲဥဒုကဒကာရလောင်ကျွန်းပလိုက်မယ်ဆိုရင်ပြုတ်ပါပါကဲဥဒုကလည်းဘုံဟုတ်အေးမှုမပေးတော့ဘူးဆိုလိုက်ရှင်ကိုပြုတ်ပါပါโอ้ดาဖြင့်ခင်ဗျားတို့အခုထိုင်းနေတဲ့ဒကာဓမ္မလို့သမုတ်ထားတဲ့ခန္ဓာ၅ပါးဟာသင်္ခါရတရားပေါ့ဗျာမှန်ပါဗျာသူများပြည့်ပြန်လို့ပေါ့နည်းမှန်ပါဗျာသူများဆိုတာဘာသိပြီလားသိပါဗျာကံစေဥရူဟာရာမှန်ပါရှင်းညာရှင်းပါဗျာကံစေဥရူဟာရာဒီလိုသူများကပြည့်ပြန်ထားလို့ခင်ဗျားတို့ခန္ဓာ၅ပါးကြီးဟာခិតတ္တီတတ်တယ်လို့ထောဆိုလိုက်တာပေါ့ဗျာမှန်ပါဗျာဘဝရံဘယ်လိုပါလဲခិតတ္တရားခិតတ္တပဲနော်မှန်ပါဗျာဒါပြန်သင်္ခါရတရားဟူ၍အခုကစမှတ်ထားပါတဲ့ဒကာဓမ္မတို့ခិតတ္တကြီးပဲမှန်ပါဗျာခဏပေါ်လိုက်ခဏပြောက်လိုက်ခဏပေါ်လိုက်ခဏပြောက်လိုက်ပေါ်လာတဲ့ဒကာဓမ္မတွေနဲ့မဆိုင်ဘူးမှန်ပါဗျာ
ပျောက်တာလဲမဆိုင်ပါဘူးအဲ့ဒါလေးသိထားရမှာဩသင်္ခါရတရားခိုင်မြဲမှုမရှိပါလားတပည့်ကြားပါပါသင်္ခါရတရားခိုင်မြဲမှုရှိပါဘူးသင်္ခါရတရားခိုင်မြဲမှုရှိပါဘူးခိုင်မြဲမှုမရှိဘူးဆိုတော့ခိုင်မြဲမယ်ဆိုလို့ရှိရင်ဖြင့်ဥက္ကမမသာဖို့เสียတယောက်မှမပါဘူးမှန်ပါပါဘုရားဆဲကူเสียလဲမှန်ပါပါတယောက်မှထမင်းကျွေးเสียလဲမှန်ပါပါအဝေါ်လဲเสียလဲမှန်ပါပါရက်ခတ်ပေးเสียလဲမှန်ပါပါဘာမှပြည့်ပြင်ကိုမလိုတော့ဘူးလူပါအခုတော့ဒကာရမတွေကကိုယ်ပိုင်ကိုယ်ဆိုင်ဆိုတဲ့တခုမှမပါတော့ဘူးဒရကြမသာဖြစ်လိုက်လို့ကံကလှုပ်လိုက်တယ်မသာဖြစ်လိုက်ရတာမှန်ပါပါကံကမသာဖြစ်လိုက်တော့ဆိုလို့ရှိရင်မသာဖြစ်လိုက်ပါဘူးမသာဖြစ်လိုက်ရတာပဲဥရုကမသာဖြစ်လိုက်ပါဆိုတော့မသာဖြစ်ရပါဘူးအာဟာရကမသာဖြစ်လိုက်ပါမသာဖြစ်ရပါဘူးစိတ်ကမသာဖြစ်လိုက်ပါမသာဖြစ်ရပါဘူးဟာဥက္ကမောင်ဘယ်ဟာကကိုးစားရအားထားရရှိသေးတုံးမရှိပါဘူးအားလုံးကဓမ္မတွေခန္ဓာငါးပါးဘယ်ဟာများအားကိုးကြအောင်မရှိပါဘူးသဘောပါသွားတာဘယ်နဲ့ကြောင့်ဒီသင်္ခါရတရားကိုအာမကိုလောက်ပါလိမ့်မလို့လို့မေးလို့ရှိရင်ဖြစ်သူများပြုပြင်ထားတာဖြစ်သူများစီမံတယ်လို့ခံယုံဖို့ဘယ်လိုဆုံးဖြတ်ရချင်သူများပြုပြင်ထားတာဖြစ်ဖို့ဘာလို့လဲ။အော်ဒါဖြင့်ခင်ဗျားတို့ကဒီကဏ္ဍကိုကြီးကိုငှားထိန်ပြီးငှားကြောင်းနေကြတာကိုမှန်ပါလားဘယ်လိုဆိုကြပါ့မလဲ။ငှားထိန်ကြောင်းငှားထိန်ငှားကြောင်းငါးကကြောင်းရတဲ့နွားကြောင်းသားပမာပေါ့ဗျာမှန်ပါပါငါးကြောင်းရတဲ့စိတ်ကြောင်းသားသိုးကြောင်းသားပမာဆိုရင်ဖြင့်ဥက္ကမောင်လွဲပါမလွဲပါဘူးအဲ့ဒီငါးကနေပြီးငါးများပါမှတ်လို့တော့ကြွားလုံးများထုတ်လိုက်ပြီမှန်ပါပါဗျာဘုရားတို့အပြောတွေကလေမှန်ပါပါဗျာကိုယ်ကငါးမဟုတ်လားငါးပါဗျာငါးကနေပြီးငါးပါထင်လို့တော့ဆိုတော့ငါးကကိုယ်ပိုင်လုပ်ပြီးကြွားလိုက်တယ်ကြွားပါဗျာလွဲလိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့မှန်ပါပါတက်တက်ရှင်လို့ပဲဆိုရင်ဥပါရင်ကျေနပ်ဗလားကျေနပ်ပါတက်တက်ရှင်လွဲတယ်ဆိုတာကသေချာသဘောပါကြပါပါခင်ဗျားတို့ကသူတို့ကရိုက်မဲ့ကြံကရှိသေးတယ်ကံကဖြုတ်လိုက်ရင်ဒီနေရာနဲ့မဲမဲလဲမှန်ပါပါငါဘာမှလို့တော့လို့ပြောမဲ့ကြံကရှိပြောခွင့်ကိုမပေးဘူးကွာမင်းတဲကြွားလုံးထုတ်တယ်လို့ကံကမထောက်ပံ့တော့ဘူးကွာဆိုလို့ရှိရင်ပြန်ပိုင်မင်းလဲတာပဲမှန်ပါပါစိတ်ကမထောက်ပံ့ရင်လဲမှန်ပါပါဥရုဝါရကမထောက်ပံ့ရင်လဲမှန်ပါပါကံမောင်းသိမ့်မကြွားနဲ့တော့မှန်ပါပါကျွန်းသိမ့်မကြွားနဲ့နောက်ကတရားဓမ္မတွေကကြွားခြင်းကြသေးလားဘုံခင်ဗျားတို့ကဒီမှာမကြွားဘူးအိမ်ကြွားတယ်အိမ်ကြတော့ကြွားတယ်ခင်ဗျားတို့ကတော်တော့ကိုအိမ်ကြတော့ယူရထားငါရှိလို့ပြောင်းနေတယ်ငါမရှိနေတော့အိမ်လားဆိုတာကတော်တော့ကြွားခြင်းတယ်ခင်ဗျားတို့ကဟမ်ဒီလောက်တဲ့လူကသာမိုက်ကိုတယ်လို့ဆိုရင်လည်းမလွဲပါဘူးလွဲပါပါဘယ်နဲ့ကြောင်တော့ဆိုတော့ငါရှိတော့နေတဲ့လူချင်းတူတူသူချင်းများများဝင်နေထွက်တဲ့လူတွေများပြီးဒီကနေ့တို့အကြောင်းရင်းရတာငါမရှိသေးလိမ့်မယ်အမလေးကျွားလုံးတွေများထုံနေတယ်သူကိုယ်ကလည်းငါလည်းငါလည်းမပါဘူးပါရလားမပါဘူးကံစိတ်လူဟာရမလောက်ထားတဲ့ယုံနာမဲ့ပါတယ်အဲ့ဒါငါလုတ်ပြီးများသူကနေပြီးအိမ်မကောင်းတကြီးလုတ်ပြီးဦးစည်းကောင်းဆောင်လုတ်ပြီးဒီကလာဥပါရင်ကျွားလုံးများထုံနေလိုက်သေးတယ်ယုံစရာမပါရလားမပါပါဘူးဗျာဘယ်ပဲဘယ်နဲ့ကြောင့်ဒီကြွားလုံးတစ်ခါတစ်ခါပေါ်လာပါလိမ့်မလို့ဆိုတော့အိုးအယူထတဲ့အခါဟုတ်ပါဗျာရိမ့်ပြီရိမ့်ပြီဘယ်အခါပါလဲအယူထတဲ့အခါပါဗျာဒိဋ္ဌိအယူထတဲ့ငါထင်ပြီးတော့ခန္ဓာငါးပါးငါတဲ့ယုံနာနှစ်ပါးကိုငါထင်ပြီးအယူထလာတဲ့အခါကျဥက္ကမောင်ကြီးကြွားလာတာပဲဟုတ်ပါဗျာဘယ်ချိန်ကြွားပါလိမ့်ဒိဋ္ဌိအယူထတဲ့ဒါကြောင့်ဒိဋ္ဌုံမတ္တကလို့ဆိုလိုက်တယ်ဘုရားကဒိဋ္ဌုံမရကဆိုတာဒိဋ္ဌိယဒိဋ္ဌိဥမရကအယူဒိဋ္ဌိယူထားတဲ့အခါကြွားရကွာမှန်ပါဗျာရှင်းမလားရှင်းပါဗျာဘယ်ချိန်များကြွားကြပါဒိဋ္ဌိယူထားတာကြွားပါဗျာဥဝါကြီးတခါတလာအိမ်မထထပြီးဆူတဲ့ချိန်ကြလို့ရှင်အဲ့ဒါဘေးကသူတော်ကောင်းကကြည့်မယ်ညမညာရှိတဲ့ဘုရားကြည့်မယ်ဆိုအယွန်းနဲ့မလဲယူရမဟာသူရပါဗျာဆိုရမှာပဲသူရပါဗျာဒကာရမရေးမိကလားအယွန်းနဲ့မလိုက်ဘာဖြစ်ပြန်တော့ယူမှာအယူထားတယ်လို့ဆိုရမှာအဲ့ဒါညံပါတဲ့လူမှညံပါတဲ့လူမှသိတာညံပါတဲ့လူကတော့ဖြင့်သူယူထားနေတာထားသင့်တယ်သူအင်္ဂါလူတွေကအလကလူတွေဖြစ်နေတာညံပါတဲ့လူချင်းကြတော့မှန်ပါပါဒီတိုင်းမတော်ဘူးလားမှန်ပါပါညံပါတယ်သူတို့သားသမီးတွေကလည်းအုတ်ချွေးရတော့ခဲ့တယ်အဲ့ဒါဒီဖွားကြီးဒီဖိုးကြီးရဲ့စူပင်မှာပဲမှန်ပါပါညံပါတဲ့လူတွေကြတယ်လေမှန်ပါပါဘ
ခနဲ့ဥပဒနာညာဥစည်းနေတဲ့ပုဂ္ဂိုလ်ကြတော့ဥက္ကမောင်ရေဘုရုစုစရာကွက်ပါသေးမှန်ပါဗျာကိုယ်ကိုယ်လို့ဆိုစရာပါရလားမှန်ပါဗျာကိုယ်ကိုယ်လို့ဆိုစရာပါတော့သူများလို့ကဆိုစရာရှိသေးရဲ့ရှိပါဗျာအဲ့ဒီလိုသိထားတဲ့အခါကျတော့မှဩသင်္ခါရဆိုတာအနတ္တတရားကြီးကိုကိုယ်ကိုယ်တိုင်ဒီထဲမှာပါပါဘူးဒါကြီးကိုယ်လို့ပြီးဒီကရကျွားလုံးများထုတ်ပြီးဒီကရနေတဲ့အခါကျဒိဋ္ဌိယူထားတာကိုဒါကြတဲ့ခန္ဓာ၅ပါးမသိတဲ့အခါကျတော့ခန္ဓာ၅ပါးကမှပြန်တွေးလုံးလေးမှမပေါ်တဲ့အခါကျတော့မောဟကပါလာတာမှန်ပါပါအဲ့ဒီကျတော့မောဟမတ္တကဆိုပြီးကာလလာပြန်တာပဲမှန်ပါပါဒါဖြင့်ဒိဋ္ဌုံမတ္တကဆိုတဲ့ယူတစ်မျိုးမှန်ပါပါမောဟမတ္တကဆိုတဲ့ယူတစ်မျိုးတပည့်ကြလားအဲ့ဒီကဲတဲ့ဓမ္မတွေဟာတဲ့အခုကိုယ်ကိုယ်ကိုသင်္ခါရတရားလို့မသိသေးရင်ဒီယူမပြောက်ဘူးမှန်ပါပါရှင်းမလားရှင်းပါဗျာဒီမှာကျိုးဆွဲလုံနေရတာခေါင်းဆောင်လုံနေရတာကိုတချို့တကယ်ဓမ္မတွေပြုတ်မြန်နေလိုက်သေးတယ်ဟာတူအယူပြုံးကိုဒီကမှန်ပါပြုံးနေဗျာယူပြုံးပါဗျာအဲယူပြုံးပြုံးတော့ဘောတရားဓမ္မတို့သူ့သေချာကြည့်တော့ဒီထဲမှာဆံမင်းလေးတစ်ပင်သူ့ဟာပါရလားမပါပါဘူးဗျာအားလေးတစ်ခုပေါ့မပါပါဘူးအပန်လေးတစ်ခုပေါ့မပါပါဘူးဗျာအဲအကြောင်းလေးပဲကပြုပြင်ထားတာမပါပါဘူးအဲ့ဒီတော့နေပြီးကြွားလုံးထုတ်တဲ့ခါကြလို့ရှင်ဒကာဓမ္မတို့သင်္ခါရတရားလည်းမသိမှန်ပါဘူးဒါသင်္ခါရတရားဆိုတာခိုင်မြဲတာမဟုတ်ဘူးအနတ္တလည်းသူမသိတဲ့ခါကြလို့ရှင်ဖြင့်အတ္တဒိဋ္ဌိယူလိုက်ခြင်းကြောင့်ဒိဋ္ဌုမရကလို့ဆိုလိုက်မှန်ပါဘူးတပည့်ကြပါပါဘူးသုက္ကန္တ၅ပါးကိုခန္ဓာ၅ပါးရဲ့လို့မသိသောကြောင့်လည်းမောဟမရကအဝိဇ္ဇာတိဟုသောမောဟအယူထတာမှန်ပါဘူးရိပ်မိဗလားအဲ့ဒါကလူကြီးနဲ့လူငယ်ဘယ်အများသရုံးလို့မွေးလို့ရှိရင်ဖြင့်စိုးရင်ကြောင်းကြများတဲ့လူမှာဒီဥစ္စာများများလာတာမှန်ပါပါဘုရားစိုးရင်ကြောင်းကြများတဲ့လူမှာမှန်ပါပါဘုရားဒိဋ္ဌိယူအဝိဇ္ဇာယူဒါရီလာတာပဲမှန်ပါပါအဲ့တော့လူကြီးမှလူငယ်ဘယ်အများအလားများတယ်ဆိုတာသဘောကျမှန်ပါပါဘုရားဘုရုမှများလူကြီးမှများပါဘုရားအော်ဒါဖြင့်ဒကာရမတို့အမှန်တန်ကြောက်เสียကောင်းပါလားကောင်းပါပါဗျာအမှန်တန်ကြောက်เสียကောင်းတယ်တရားဓမ္မတို့ဒီအိမ်မှာခေါင်းဆောင်လို့ရတာကြောက်เสียကောင်းဆုံးပဲမှန်ပါဗျာအိမ်တိမ်မှာခေါင်းဆောင်လို့ရပါဗျာခေါင်းဆောင်လို့ပြီဆိုမှပြန်အတ္တဒိဋ္ဌိကလည်းပါလာရမှန်ပါဗျာပါသေးဘူးလားမှန်ပါဗျာမောဟမတ္တကဆိုရဲမသိယူရအောင်မှန်ပါဗျာဟာကမောင်ကြီးဒါကသေးသေးချာချာကြည့်မှာကိုယူထတာကိုသိတာမှန်ပါဗျာသေးသေးချာချာမတွေးဆလို့ရှိရင်ကိုယူထတာကိုဒါကဝတိကုမတိဘူးမတိပါဘူးဗျာအခုတော့အယူလေးများထားမယ်လေအိမ်ကြဘုရုပြောလိုက်မှာဘုရုဆိုလိုက်မှာဘုရုတော်ပြင်မပြောမပြီးလို့ရိုက်ဥမပဲမျက်စောင်းထိုးဥမပဲတော်တော့ကိုနာနာကြီးကြီးပြောလိုက်ဥမပဲဆိုလို့ရှိရင်ဖြင့်ဒီကတည်းကတွေးသွားကြပါငါအိမ်ရောက်ရင်ယူထားတော့မှာပဲဆိုတဲ့ဥစ္စာမှန်ပါပါတွေးရမှာတွေးရမှာရိပ်မိကလားအဲ့ဒါကလူငယ်နဲ့လူကြီးဘယ်ဟာမှာပိုသရုံးလူကြီးပါဘူးဗျာရိပ်မိပြီနော်လူကြီးရတယ်ဘယ်လိုလူကြီးတုံးလို့မေးလို့ရှိရင်ဖြင့်တဲ့ဒိဋ္ဌိများတဲ့လူကြီးအဝိဇ္ဇာများတဲ့လူကြီးဒီပုဂ္ဂိုလ်မှများတယ်လို့ဥပဒေဆုံးဖြတ်ချက်ချာဒိဋ္ဌိများအဝိဇ္ဇာများတော့သူဒီအိမ်မှာဘယ်လိုနေလို့ရှိတုံးဆိုတော့ခေါင်းဆောင်လုပ်ခြင်းလေးရှိတယ်ဟုတ်ပါဘူးဟိုကရိပ်မိမှန်ပါဘူးကဲဒါဖြင့်သင်္ခါရတရားသိကြပါလားတကယ်ကောင်းပြီဒါသင်္ခါရတရားဆိုတာဖြင့်ခမရိခန္ဓာ၅ပါးပဲဆိုတာပေါ်ကြဒါဖြင့်ဒီသင်္ခါရ၅ပါးမှာကြာပန်ချောင်း၆ခုထောက်ပြီးနေရပါလေဒါဖြင့်၄ချောင်းထောက်ပြီးဒီကရတော့ကြွားလုံးထုတ်လို့မတော်ဘူးမှန်ပါပါဘုရားကိုယ့်ကိုသွားနိုင်တယ်ကိုယ့်ကိုပြောနိုင်တယ်ကိုယ့်ကိုဆုံနိုင်တယ်ကိုယ့်ကိုစားနိုင်တယ်ဆိုလို့ရှိရင်တော့ခမရတို့ကြွားကြတယ်ကြွားကြတာပေါ့မှန်ပါပါဘုရားကြာ၄ချောင်းထောက်ပြီးနေရတဲ့ခန္ဓာ၅ပါးကကုကမောင်ရေကြွားလုံးထုတ်ရင်တော့မှားလိမ့်မယ်မှားပါပါဘုရားဟုတ်လားမှားပါပါကြားလေကြောင့်တော့ပါတယ်ဆိုတော့ဂျိုင်းတော့ကြီးတစ်ခုတစ်ခုမှာနှစ်ခုနှစ်ခုမပါဘူးလားမှားပါပါအဲဘက်ကလည်းกว่าနှစ်ခုခြေတော့နှစ်ခုနဲ့ပဲနော်ဘက်ကလည်းဒီဘုကွာနေပြီကလည်းမင်းတို့ငါပြေးလိုက်ပြေးရရမလားဆိုလို့ရှိရင်ဥက္ကမောင်ယုံမလားမယုံပါဘူးဘာဖြစ်လို့တော့ကြားတယ်ကြားရှိမိဗလားဟဲ့မင်းတို့ငါလိုက်ရရမလားမင်းတို့ရေတဲ့လိုက်မင်းတို့ရေတဲ့ပြည်ငါလိုက်နိုင်တယ်လို့ဆိုလို့ယုံရမလားယုံပါဘူးဘာဖြစ်လို့တော့သူကြည့်အကြောက်ကြောက်တော့တာဒီလေအဲ့ဒီကျွတ်တော့ဗန်ချောင်းထောက်တာဒီကြောက်ပါဘာဖြစ်ကျွတ်တော့ကြွားသေးလေဟိုဂျိုင်းတော့သမားနဲ့ဘာထူးမှာလားယုံပါဘူးရှိမိဗလားရှိမိ
အဲ့ဒါအိမ်ကြလို့ရှိရင်ဂျိုင်းတော်သမားတွေ့လို့ရှိရင်ဖြင့်အဲ့ဒါခင်ဗျားတို့ကလည်းစဉ်းစားကြပြီဆိုဩတို့လည်းကြားလေးချောင်းထောက်နေရတာပဲသူလည်းထောက်လေးချောင်းထောက်ပြီးသွားရတာပဲသူလည်းလူချင်းမမီလို့သူကတောင်းတော်ရကောင်ရမ်းတော်ရကောင်စားရတယ်ဆိုတာဥက္ကမောင်ရိတ်မှာပါဟုတ်ပါဘူးသူများမိပြီးသမှုရပါဗျာကျုပ်မှာတော့မြင်တဲ့တိုင်းပဲရှုပ်ပြီးဒီကလာအောက်ကလည်းဒူးစဲအောက်ကဖြတ်လို့ဟမ်လက်မောင်းတွေပါတယ်လားပါဘူးဂျိုင်းလောက်တင်ပါပြီးဒီကလာနေတာအဲ့ဒါလေသူလူစင်မိချောင်းသူသက်သေလိုက်ခံတာမနေဘူးလားနေပါတယ်ကျုပ်ဆွမ်းရည်သတ္တိပြန်မရှိပါဘူးသူတို့ကပေးမှကျွေးမှပဲဝါရမယ်ပုဂ္ဂိုလ်တူတယောက်ဖြစ်ပါတယ်လို့သူဖော်ပြောတဲ့အိဗေရောက်ရောက်ပါတယ်ဒီမှာလည်းဓမ္မတော့ခမည်းတော်ရည်ဆွမ်းရည်သတ္တိတော့ဘာမှရှိဘူးရှိပါဘူးခန္ဆေဝရုဟာရာတိဆိုကြားလေးချောင်းကြီးဆွမ်းရည်သတ္တိနဲ့ခမည်းတော်ခိတ္တနေကြတာပဲမှန်ပါဗျာတပည့်ကြားခေါင်းကဂျိုင်းတော်သမားတချောင်းနဲ့ဖြောက်ကြည့်မယ်ဆိုတချောင်းနဲ့တစ်ဖက်ကတစ်ခုသာဖြုတ်လိုက်ဥဝါရတော်တော်အသွားနှေးပြီမှန်ပါဗျာနှစ်ခုဖြုတ်လိုက်ရင်တော့လမ်းသွားကုန်သားနိုင်မလဲရတာပဲမှန်ပါဗျာဒီမှာခင်ဗျားတို့ကဟိုဘုကောတော်တဲ့ခင်ဗျားတို့ကတချောင်းပြုတ်ရင်ကိုပြုတ်တယ်မှန်ပါဗျာဒုက္ခမောမှန်ပါဗျာပြုတ်ရင်ပြုတ်ပါဘုကောကဂျိုင်းတော့တစ်ခုဖြုတ်လိုက်မှတစ်ခုကျန်တော့တစ်ဖက်ထဲနဲ့လွှဲသွားသေးတယ်မှန်ပါဗျာခင်ဗျားတို့ကဒီလိုကိုလွှဲသွားလို့မရှိပါဘူးကံဖြုတ်လေပြုတ်တာပဲပြုတ်ပါဘူးစိတ်ဖြုတ်လေပြုတ်ပါဘူးဥရုဖြုတ်လေပြုတ်ပါဘူးအာဟာရပြုတ်လေပြုတ်ပါဘူးခင်ဗျားတို့ကတချောင်းဖြုတ်ကိုမခံနိုင်ဘူးမှန်ပါပါရှင်းမလားရှင်းပါပါဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်သူများပြည့်ပြင်ထားတဲ့သင်္ခါရခန္ဓာကိုမှန်ပါပါဝါမပိုင်တဲ့အနတ္တခန္ဓာမှန်ပါပါဆွေငေါလွဲရလားမလွဲပါဘူးကောင်းပြီဒါဖြင့်တရားဓမ္မတွေဒီသင်္ခါရခန္ဓာကိုကြီးဖြင့်ဒီနေ့ရှင်းရှင်းလင်းလင်းသိပါပြီသိသွားကြလားသိပါပါဘုရားဒါဖြင့်တရားဓမ္မတော့ကိုယ်စွန့်ရည်လားနောက်အကြောင်းကြီးစွန့်ရည်လားအခုနေနေကြတယ်နောက်အကြောင်းကြီးစွန့်ရည်သတ္တိနော်နောက်အကြောင်းကြီးစွန့်ရည်သတ္တိတရားဓမ္မတို့တဲ့ဒီခန္ဓာ၅ပါးနောက်အကြောင်းကြီးစွန့်ရည်သတ္တိနဲ့ခင်ဗျားတို့ပြုံးနိုင်တယ်လားသူတို့ကြီးစွန့်ရည်သတ္တိရဲနိုင်တယ်သူတို့ကြီးစွန့်ရည်သတ္တိလက်ကလေးနဲ့ထမင်းယူစားနိုင်တာရောအဲကန်းကြောင်ဖြစ်တဲ့ဝါရရကလေးကသူကလှုပ်ပေးလိုက်ပြန်တော့ဥက္ကမောင်ရေထမင်းလေးပါဇာတဲ့ရအောင်သွန်းနိုင်နေတာပေါ့ဗျာမှန်ပါပါဗျာကန်းကြောင်ဖြစ်တဲ့ကမလဝါရောကန်းကြောင်ဖြစ်တဲ့ဝါရောကံကူညီမပေးပါဘူးစိတ်ကြောင်ဖြစ်တဲ့ဝါရောကလည်းစိတ်ကူညီမပေးတော့ပါဘူးဆိုလို့ရှိရင်ဖြင့်ဒီထမင်းပွဲထမင်းရှိတဲ့နေရာလက်ကိုလှမ်းလို့မရဘူးမရပါဘူးရပါမလားဒါဖြင့်ဒကာဓမ္မတို့ကိုယ်ပိုင်ကိုယ်ဆိုင်ခန္ဓာကိုယ်ထဲမှာဘယ်ရှိကြလဲဘာမှမရှိဘူးဆိုတာကောင်းကောင်းရိပ်မိပါရိပ်ပါဗျာဒါဖြင့်ဒါသင်္ခါရတရားဟာအနတ္တတရားဟောတာပါဗျာမှန်ပါဗျာသင်္ခါရတရားလို့သာဆိုလိုက်တဲ့ရှင်သေတ္တခင်ဗျားတို့ညာထဲမှာဘယ်မှမပိုင်ပါလားဆိုတဲ့အနတ္တရောက်လာမှန်ပါဗျာရှင်းမလားရှင်းပါဗျာတော့ခင်ဗျားတို့ကဒီအနတ္တရဲ့လည်းမသိတော့ဘူးသင်္ခါရတရားလို့လည်းမသိသင်္ခါရတရားဟာခိုင်မြဲတဲ့အနတ္တခိုင်မြဲတဲ့သဘောမရှိပါဘူးဆိုတာလည်းမသိတော့ဘူးတဲ့ဒကာဓမ္မတွေဟာကြွားလိုက်မောလိုက်ပြောလိုက်ဆိုလိုက်မှန်တက်လိုက်တဏှာနဲ့ခင်းလိုက်မာနနဲ့ထောင်လိုက်ဟမ်ဒိဋ္ဌိနဲ့ငါကုံငါထင်လိုက်ဆိုတာဒီသင်္ခါရတရားမသိတဲ့ဖြစ်ထွေတာတဏှာမာနဒိဋ္ဌိတိုးလာတယ်လို့ဘုရားတဲ့လူခင်မောင်တို့မှတ်လိုက်စမ်းမှန်ပါပါဗျာသင်္ခါရတရားမသိလိုက်တာတဲ့တဏှာမာနဒိဋ္ဌိကတခါတည်းခန္ဓာကိုယ်ပေါ်မှာခင်းလိုက်တဲ့တဏှာလည်းလာလိုက်တာပဲမှန်ပါပါဒီခန္ဓာကိုယ်ကြီးကမသွားနိုင်သေးတယ်ကွမင်းတို့လည်းအကြမခံနိုင်သေးဘူးဆိုပြီးမာနကောနားပါပါငါအယုံငါချီနိုင်သေးတယ်ဆိုတဲ့ဒိဋ္ဌိကောနားပါပါအမှန်လေတဲလာချက်ကောင်းပါလားကောင်းပါပါဒကာဓမ္မတို့ဒါဘာမသိလို့ပါလိမ့်မလို့မသိပါဘူးဩဒါကြောင့်ယနေ့သင်္ခါရတရားကိုပိုင်ပိုင်ပြောနေတယ်ဆိုတာဒကာဓမ္မတွေကောင်းကောင်းသဘောကျဖို့ကောင်းပါလေဘာပိုင်ပိုင်ပြောနေပါသင်္ခါရတရားပိုင်ပိုင်ပြောဒါမသိလို့တဏ္ဍမာနဒိဋ္ဌိလာနေတာမှန်ပါပါဥက္ကမောဘယ်နဲ့ကြောင့်လဲ။ဉာဏ်ရပါရဲ့မသိလို့တဏှာမာနမရပါဘူး။ဩသင်္ခါရတရားဒါပြန်ဆရာသမားတမားကမှဘုန်းကြီးတွေကဓမ္မတွေသင်္ခါရတရားသင်္ခါရတရားပဲလို့မှရှင်းရှင်းလင်းလင်းဘုံဘုံဖွင့်မပြလို့ရှိရင်ဖြင့်ခင်ဗျားတို့တဏှာနဲ့လက်ဒီခန္ဓာကြီးခင်တော့မှာပဲ။မှန်ပါပါ။မာနနဲ့လက်သူ့အာကိုပြီးထောင်တော့မှာပဲ။မှန်ပါပါ။ဒိဋ္ဌိနဲ့လည်းဒါကြီးကငါပဲဟောဒီလေးပါးနဲ့ဘာမှမဆိုင်ဘူးငါပိုင်တယ်လို့ထင်နေမှာပဲ။မှန်ပါပါ။ထင်မယ်ဘူးလား။မှန်ပါပါ။အဲ့လောက်ခင်ဗျားတို့ဒီတဏှာယူမာနာယူဒိဋ္ဌိယူဆိုတော့မသိယူတဲ့ကဥဝမများလားများပါပဲဒါဘာမသိလို့ပါလဲသင်္ခါရတရားမသိဘူးပါဗျာသင်္ခါရတရားမသိကြတဲ့ကဥဝရင်အနတ္တမသိဘူးမှန်ပါပါဗျာစိတ်သာချတော့မသိတော့ဘူးမှန်ပါပါသင်္ခါရတရားမသိကြတဲ့ကအနတ္တမသိဘူးပါဗျာ
အနန္တမသိလို့ရှိရင်ဖြင့်လက်ကြပဲဆိုအတ္တဝင်တော့မှာမှန်ပါဗျာအတ္တရိတိမုံမေဘူးလားမှန်ပါဗျာအတ္တရိတိဝင်လာရင်ခင်းတဲ့လောဘကောမှန်ပါဗျာအင်းမာနကောမှန်ပါဗျာဩဘုန်းကြီးတို့ဓမ္မတွေသင်္ခါရမသိမှုကြောင့်တဏမာနဒိဋ္ဌိဆိုတဲ့ပပိယစာတရားတွေပွားရမှန်ပါဗျာသင်္ခါရမသိမှုကြောင့်မှန်ပါဗျာမှန်ပါဗျာသေးသေးချာချာမှာဗာသင်္ခါရကိုမသိရင်ပပိယစာလာမယ်မှန်ပါဗျာသင်္ခါရသိရင်ပပိယစာချုံးမှာမှန်ပါဗျာပါပင်စားချုံရင်တန်တရားစကမ်းသိမ့်မယ်မှန်ပါပါသဘောပါရပါပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးဗာတရားပါလိမ့်မယ်မှန်ပါပါသင်္ခါရတရားသိဖြင့်အနတ္တကတွန်းဝင်သွားမှန်ပါကိုယ်လောက်ထားတာဒီထင်တပည့်ဘုံမပါတော့မှန်ပါပါပါသေးရလားမှန်ပါကိုယ်ပိုင်ကိုယ်ဆိုင်ကိုမှန်ပါပါမရှိတော့ဘူးဆိုတော့ငါဥစ္စာမရှိတော့ဘူးဆိုတော့အတ္တရိတိကပြုတ်ထွက်သွားတယ်မှန်ပါပြုတ်ဘူးလားပြုတ်ပါတယ်။ gain ဒါပြန်ဟိုင်းနဲ့ဒီရန်ဖြစ်သားနဲ့အဲကျင်းလင်းမြတ်ရန်ဖြစ်ကြ။အဲသားနဲ့မင်းနဲ့စကားမြတ်ကြ။သားနဲ့မင်းနဲ့ခင်ပြီးယူရနေကြ။ဘာဖြစ်နေကြတာ။အိုးသင်္ခါရမသိလို့ဖြစ်နေကြတယ်။ဘယ်နှဖတ်ကြ။သင်္ခါရမသိလို့ဖြစ်နေကြ။ဒါဖြင့်ဒီသင်္ခါရမသိတဲ့တန်ကျက်ဟာသွတ်တော့ခောင်းယူတာ။မှန်ပါဗျာ။သင်္ခါရမသိတဲ့တန်ကျက်ဟာသွတ်တော့ခောင်းယူပါဗျာ။ဘုရားမနာနဲ့တော့မနာပါဘူးခင်ဗျားတို့ကပိုးနေသေးတယ်ပိုးနေသေးတယ်ပိုးနေသေးတယ်ဥက္ကမောင်ပိုးဘူးလားဗျာပိုးသေးတယ်တဲ့ပိုးသေးတယ်တခါတလေများလူကြီးတွေလှုပ်တဲ့ပုံကတခါတည်းအလိုမကြများဖြစ်ပြီးဒီကာလနေလိုက်တဲ့အခါကိုတကယ်အဟုတ်ကြီးထင်ပြီးဒီကာလကြွားလုံးတွေများထုတ်ပြီးနေတဲ့အခါကျတော့အိုးသင်္ခါရတရားကိုဘိဗိတာပြောက်မှန်ပါဗျာဘုရားရင်ပြောက်ဘူးလားပြောက်ပါဗျာပြောက်တယ်အဲ့ဒီခါကျတော့အတ္တဒိဋ္ဌိရောတဏှာကဥစီမာနကဥစီဒိဋ္ဌိကလည်းဥစီလာတဲ့ခါကျလို့ချင်းဖြင့်ကျန်တဲ့ပုံကိုယ်တွေကိုနေရံမရှိအောင်ဖြစ်လာမှန်ပါဗျာဒီကယူလေလေလူကြီးလုပ်တဲ့လူကယူလေလေလူငန်းနေရံမရှိလေလေမှန်ပါဗျာရေးမိပါလားရေးမိပါလူကြီးလုပ်တဲ့လူကယူလေလေလူငယ်ကလူငယ်ကနေရံမရှိလေလေဟုတ်ကောဗျာတိမ်မာယူထားတယ်ဆိုတော့ဘယ်အကောင်းနေပြေးပြီရှိတော့တိမ်မာလူတယောက်ယူထားရင်အကောင်းနေပြေးရင်းမိဗလားအဲ့ဒါကိုယ့်အိမ်ကိုကြတော့ဘာများဖြစ်ကြအောင်မာတော့ဆိုတော့ကိုလည်းစဉ်းစားရမှန်ပါရင်းမိဗလားရင်းမိကြပါရင်းမိကြပါဒါတော့ပေါ်ပြောနေလို့ရှိရင်ဖြင့်ပေါ်တော့ပါပြီဥပဒေမှန်ပါပေါ်သေးဘူးလားပေါ်ပါဗျာဒါဘုန်းကြီးကဟောကြတော့မဟုတ်ပါဘူးတဲ့ဒီစားဘုရားကိုကခေါ်ထားတာရှိမှန်ပါပါကဲဝတ္ထုထုတ်ကြပါစေဒကာရမတို့ဥပကကြီးရဒကာရမတို့ဘုရားနဲ့လက်ဦးစွာတွေ့တယ်နော်တွေ့ပါဗျာတွေ့ပေမဲ့လည်းသူဒီဘာရမီကမပြည့်စုံဣန္ဒြေညာနေကမရင်ကျက်သေးတော့ဘုရားနဲ့အရင်တွေ့ပေမဲ့သင်ဟာဣန္ဒြေတဲ့ကောင်းတယ်ဉာဏ်ဆင်းလင်းနေတယ်သင်ပရုဒ္ဓဝေတုံးတို့မေးတဲ့အခါကျတော့ဘုရားငါဆရာမရှိပါဘူးကွာမင်္ဂဘအောင်တဲ့ဇိနာဆိုတာငါဘာနန္ဒဇိနာဆိုတာငါဘာပဲလို့ဩဟုတ်ပြီမှာပဲထူးတဲ့ထူးတဲ့ပုဂ္ဂိုလ်ပဲရှင်မျက်နှာလွှဲသွားတာရှိတာပဲမှန်ပါဘူးဥက္ကမောင်ကြွက်ကြလားကြွက်ပါဘူးဗျာနောက်တော့လေမင်္ဂနာရွာရောက်ပြီးဒီကလာမုတ်ဆိုးတယောက်နဲ့တွေ့လို့မုတ်ဆိုးကကြီးညိုကိုယ်ွယ်ပြီးဒီကလာနေတဲ့အခါသူစာပါနဲ့အိမ်အောင်ကြအိမ်အောင်ကြလို့သူ့ဘဆိုတဲ့သားတယောက်မိုးဖွားမှန်ပါဘူးအဲ့ဒီချိန်ကြတော့မှစာပါကနှင်ထုတ်လို့ဖျက်စီရောက်တဲ့အခါသူလဲတရားမှကျိုးစားလို့ပောက်တယ်ထားပါတော့နော်တို့တော့အဲ့ဒါမလို့ကျင်ပါဘူးတဲ့သင်္ခါရသတ္တရဏတ္ထိကသူ့ဘကိုခေါ်တာအဲ့ဒီမှာသူတို့ပြေးပြီးဒီကရဘုရားရှိသင်္ခါရဘယ်လိုပြီးပောက်သွားပြီးသူ့ဘဇာဝနဲ့နေနောက်သူ့ဘလည်းကြည်ရင်ပြီးဒီကရလာတော့သူလဲပညာလေးရပါတော့သူစိတ်ထဲမှာမေ့ကျင်တဲ့စကားသုံးခုကရှိမေ့ကျင်တဲ့စကားသုံးခုကဘာရှိတုံးဆိုလို့ရှိရင်ကောင်းကင်မှာသွားတဲ့ပုဂ္ဂိုလ်များခြေရထင်သလားသူစိတ်ထံတန်တရားရှိဒီဖုရားဂေါရဒီသာသနာဖုရားသာသနာမှတပါဂေါရမဖုရားသာသနာမှတပါတပြောသောသာသနာများမှအင်းသောတာပန်တရကအနာဂံယန္နာများရှိရလားဒါတော့သူမေးခြင်းမှန်ပါဘူးကောင်းကင်မှာခြေရရှိသလားတင့်နာမှာမေးခြင်းတယ်ဥက္ကမောင်ကြီးလာပါဒီရားသာသနာမှာတပါတခြားသောသာသနာတော်မှာနေတဲ့ပုဂ္ဂိုလ်များသောတာပန်တရာကနာဂံယန္တာဖြစ်နိုင်ရဲ့လားသင်္ခါရတရားများမြဲတယ်လို့ရှိရဲ့လားဒီသုံးပု္ပ္ပဆာသူစိတ်ထဲပေါ်လာမှန်ပါဗျာသဝိတသုဘသုဘမှန်ပါ
ဘုရားသုံးချက်သဘောကျလားကျပါဘူးကောင်းခင်မှာသွားတဲ့ပုဂ္ဂိုလ်များချေရရှိပါသလားဒါသမေးတယ်ဘုရားသာသနာမှာတပါးတခြားသောသာသနာ၌သောတပန်သရကအနာဂံယန္တာဖြစ်နိုင်ရဲ့လားနှစ်ချက်ရှိသွားပါသင်္ခါရတရားများခိုင်မြဲတယ်လို့ရှိပါရဲ့လားဒီသုံးခုမေးခြင်းမေးခြင်းတော့ဘုက္ကမောင်တို့ကကဏ္ဍနဲ့တွေ့ကြည့်တာပေါ့နော်ကဏ္ဍနဲ့ပဲတဲ့ဘုရားနဲ့ဥပကနဲ့တွေ့သွားပြီဥပကကလည်းအတော်ကြီးပြီနော်ဒီအချိန်မှာကြီးပါတယ်ဘုရားကလည်းဘုရားဖြစ်စားအတော်ကြီးပြီဒီကလာနဲ့သူရင်တော်ကြပြီဒီကလာသူ့ဘဆိုရလေးနဲ့မွေးတော့ဘုရားသည်ဘုရားဖြစ်တယ်နဲ့သူ့ဘမွေးတယ်နဲ့တဲမကွာတာမကွာပါဘူးမကွာလာဘူးကွာလာတနည်းနည်းနဲ့ပဲအဲ့တော့သူပါကဒီသုံးခုသူညာနဲ့မှာပေါ်နေပေါ်နေတော့ဒိဋ္ဌိဆရာကြီး6ယောက်ရှိတယ်သိသိတို့နော်မဂ္ဂရိကောသလာပူရဏကတ္တဗတ်တယ်ဆိုတော့ဒိဋ္ဌိဆရာကြီးတွေ तू ကသွားသွားပြီးဥက္ကမမေးတယ်ဒီသုံးချက်ကိုမှန်ပါပါဘုဟုပုဂ္ဂိုလ်တွေကလဲလဲကိုမဖြေနိုင်ဘူးလဲလဲကိုမဖြေနိုင်နိုင်တဲ့သူစိတ်ထဲမှာဂေါရမဘုရားတော့မေးမယ်မေးတော့မေးခြင်းပဲ तू ကငယ်သေးတယ်အမရိအတော်သားကြီးနေဘောရမဘုရားငယ်သေးတယ်အဲ့ဒါဟိုဒိဋ္ဌိကြီးတွေကတော့ဘုရားတွေကြီးတာကိုဗျဘုရားမဖြစ်ခင်ကသူတို့ဘုရားလုံနေတဲ့လူတွေရေးမိဗလားအဲ့ဒါသူစိတ်ထဲမှာဒီဘုရားဒီပုဂ္ဂိုလ်တွေကတော့မေးလို့သူမေးတာကျင်းလာအောင်ဖြေမှုမရဘူးဘောရမဘုရားကလည်းမေးတော့မေးကျင်တယ်မေးပင်မဲ့လေဟိုဘုရားတွေလည်းအသက်ကြီးတာမဟုတ်တော့သူကဘုသူတာနဲလိုက်ဦးမယ်ဒါကြောင့်ဒီပု္ပ္ပစာသုံးခုသူမမေးသေးဘူးအမရိအတော်ကြီးကျန်နေတာဒဂရမတို့သာဝသားကတော့ကြီးကျယ်နေတယ်ဆိုတော့ရိမ့်မိပဲ။နောက်ကြတော့ဘုရားကလည်း45ပါပြည့်ပါရဲ့တက်တော်ကလည်း80 80ပြည့်ပြီးတော့အင်းချင်းပင်မန္တမင်းတို့နေရာမှာအင်းချင်းပင်နေကြတယ်မှာဘုရားပြိဋ္ဌိဘံဆန်းတော့မယ်ဆိုတော့သူကြားတယ်။ငါလည်းပု္ပ္ပစာသုံးချက်ကလည်းရှိသေးမေးကြ။ဘောရမလည်းငယ်တယ်တော့ငါမမေးသေးထားခဲ့တာတော့ကြားပြီ။ဘုရားလည်းပြိဋိဗံစံနှံမယ်လို့ကြားတယ်မမေးလိုက်ရင်ငါကတော့ဒုက္ခဖြစ်တော့မှာပဲမမေးလိုက်ရဘူးဘုရားကလည်းပြိဋိဗံစံသွားပြီငါမမေးလိုက်ရဘူးဆိုရင်ငါတန်တဲ့ငါဝိဇိကိစ္စနဲ့ငါခရကြီးရဲ့ဥပါရင်သူဟာသူဘဝမြင့်နေတာမှန်ပါဗျာအဲ့တော့ဒကာရမတွေကလည်းမှတ်ပါဒီဟာအမှန်အချက်ကောင်းလို့ပြောပါတယ်မှန်ပါဗျာဘုရားကလည်းဒီပုဂ္ဂိုလ်မှမချွတ်ရသေးဘူးခင်ဗျပြိဋိဗံကိုမဆံမှန်ပါဗျာသူမချွတ်ရသေးရင်မင်းနေပါမဆန်သေးဘူးစောင့်ရမယ်အဲ့တော့ဒကာရမတွေကတွေးကြ။ဩသေမာတောင်တားပြီးစောင့်တကောလို့မဆွတ်ရိုက်ဘူးလားဆွတ်ရပါဘူးဘုရားသေမာတောင်တားပြီးစောင့်စောင့်ပြီးဒီကလာနေတယ်ဆိုတော့အဲ့ဒါမှတ်ထားကြတဲ့ခမည်းတော်ဝိပဿနာရှုပြီးဒီကလာဥမာသေမဝေဒနာလာတယ်ဆိုကြသူလူတိုင်းပဲသေမဝေဒနာတော့လာမှာပဲလာမှာပါဘုရားအဲ့ဒီဝေဒနာကိုဖြစ်ဖြစ်မြန်အောင်ရှုပြီးဖြစ်ဖြစ်မောအောင်ရှုဖြစ်ပြအဆုံးရှုသွားလို့ရှိရင်ဖြင့်နိဗ္ဗာန်မြင်တယ်လို့ရှိရင်သိကုန်မသေးဘူးစောင့်လို့ရဘုက္ခမောင်ရိမ့်မိအသေးကိုတားနိုင်တယ်တရားဓမ္မတွေသဘောပါအသေးကိုတားနိုင်တယ်တဲ့အသေးကိုကြည်စံတဲ့ဥပါရံသုံးလတည်တည်စောင့်သူပါကညာမြင်မှုပြသူကလည်းစကားကခုနကပြောတဲ့တိုင်ကြီးနေတာဥပါရင်ကြားပြီးပြီမကြည့်ဘူးလားကြည့်ပါဗျာတော့ကဘုရားငဲတယ်တဲ့မွေးချင်မှုတဲ့သူမွေးဖို့ရဒီပြန်ဒိဋ္ဌိဆရာဒီပြန်ဘုရားတွေကိုမွေးပြီးပြီတဲ့ကျင်းနှလောင်းတော့မဖြစ်နိုင်ကြပါဘူးတဲ့ဘောရမဘုရားမင်းမကျန်တဲ့ငဲသေးတယ်ဆိုပြီးငဲငဲနဲ့ဆိုင်လာတယ်နဲသလားဗျာပြီးတော့လည်းဘုရားကလည်းသိတယ်ဒီသူကငါချွတ်မှကြွမှငါကလည်းသုံးလားရှိပြိဋိဗံစာမှာသူမချွတ်ရသေးလို့ရှိရင်ပြိဋိဗံစာလုံးဖြစ်သေးဘူးဆိုပြီးတော့သုံးလတည်းတွေဝေဒနာ ानु ပါဒနာရှုပြီးတယ်ခန္ဓာကိုယ်ကြီးကိုဖလသမဘဆိုတဲ့နိဗ္ဗာန်ကိုအောင်ပြုနေတဲ့ဉာဏ်နဲ့ချုပ်ဆက်ထားခန္ဓာကိုယ်ကြီးဖယ်ဖို့ဖယ်မကြရရင်းမိဗလားအဲ့ဒါခင်ဗျားတို့လှုပ်ထားတဲ့အလုပ်ဟာမသေးဘူးဆိုတာမှတ်ပါမှန်ပါဗျာထားမြောင်သာလှုပ်ပါမှန်ပါဗျာဖြစ်ဖြစ်ဒီမြင်ပြီးဒီကလာနိဗ္ဗာန်အောင်ပြုဖလသမဘသာဝင်စားနေဖလသမဘအတွင်းမှာဥပါဒေမသေးကောင်းဘူးမှန်ပါဗျာဥက္ကမောင်ရိမ့်မိရိမ့်ပါဒါကြရတဲ့နိဗ္ဗာန်အောင်ပြုနေနိုင်လို့ရှိရင်သေရမသေးရမသေးရဘူးအဲ့ဒါနဲ့ဘုရားကခန္ဓာကိုယ်ကြီးဒုက္ခနာကိုယ်ကြီးဖရိုဖရဲမကျဲပဲနဲ့နေအောင်ဖရသမဘာနဲ့ချုပ်ထားတယ်တပည့်ကြသူ့ဘာဆောင်သူ့ဘာတယ်မရုဆောင်သူ့ဘာဆောင်ခဲဒါဖြင့်ခင်ဗျားတို့လှုပ်ထားတဲ့တရားဟာဖြင့်သက်တမ်းတားနိုင်တယ်ဆိုတဲ့အဓိပ္ပာယ်ဥပဒေတို့ရှင်းသွားပြီရှင်းပါပါ
သေးခြင်းတရားတော့မလွန်နိုင်ဘူးပေါ့ဗျာတားရုံတော့ရတာပေါ့မှန်ပါဗျာသေခြင်းတရားတော့ဘာလို့မှမလွန်နိုင်မရဏဓမ္မမရဏအနတ္တိတော့မလွန်တော့မလွန်နိုင်ဘူးပေါ့မလွန်နိုင်မယ်မဲ့လေတားလို့ရမှန်ပါဗျာရှင်းမလားရှင်းပါဗျာတားလို့ရပါတယ်တဲ့ဘာနဲ့တားတော့ဖလားမှာဘာနဲ့တားမှန်ပါဗျာဘာတော့ဘာနဲ့တားကြမလားဖလားမှာဘာနဲ့တားဖလားမှာဘာဆိုတာကတရားမှမဟုတ်ပဲနိဗ္ဗာန်အောင်ပြုနေတာဖလားမှာဘာကြီးမှားလိုက်မှန်ပါဗျာသဘောကျမှန်ပါဗျာဘုကမောင်နေရကြရပါဗျာကဲဒါဖြင့်တရားဓမ္မသူ3လတည်းတည်းဆောက်ပါဗျာဖို့ကလည်းအမေကိုမလာဘူးမလာရမဲ့လဲဘုကမောင်ဆောက်ရလိမ့်မယ်မှန်ပါဗျာဒီပုဂ္ဂိုလ်သူများချွတ်လို့လည်းရမှာမဟုတ်ဘူးမှန်ပါဗျာဖယားနဲ့မှကျွတ်တောင်းမှဝင်ရမယ်ဖယားဝင်နေရလို့မှတ်ထားစမ်းမှန်ပါဗျာရှင်းမလားရှင်းပါအဲ့ဒါတရားဓမ္မတွေဒီဘုန်းကြီးကပြောကြတာကဩဖယားဝင်နေရတဲ့ဒုံပါဘူးဆိုတော့သေချာတော့မှန်ပါဗျာဘုရားဝင်နေရကအစမှာပြင်ဆွဲကြီးအဆုံးမှာဒီသူပါဒါငါလူကုန်ပြီကျန်တဲ့ပုဂ္ဂိုလ်သူဆရာနဲ့သူချွေးရလိမ့်မယ်သဘောပါလားဘုရားဝင်နေရကသူပါအဆုံးပဲကဲဥပဒေကျေနပ်ပါလားကျေနပ်ပါဗျာအဲ့တော့ဓာတ်ကျန်တာတွေကောလို့ဆိုကျန်တာသူများဝင်နေရသူများချွေးလိမ့်မယ်တဲ့ငါဆိုင်နေပုံမျိုးငါရှိလို့ကြွတ်မှာမဟုတ်ဘူးတဲ့သူဆရာနဲ့သူတွေ့မှာကြွတ်မှာရေးမိပါလားဘာလဲတော့ကဲဒါဖြင့်ဒီဓမ္မတွေကဩတို့ဆရာနဲ့တို့နဲ့ဒီလိုသွားရမှာကိုဆိုတော့ဆုမြတ်ရှာပြီးလုံးတလုံးဘုရားဆောင်မနေနဲ့ဘုရားကလည်းမဆောင်ပါဘူးခင်ဗျားတို့ဆောင်သေးလားဆောင်ပါဘူးခင်ဗျာနောက်ဘုရားခင်ဗျားတို့ကကြိုးဆောင်ဝင်မဲ့လဲသူ့ဝင်နေရမဟုတ်ပါကုန်ပါဘူးစိတ်တစ်ချက်ပါပါမပါဘူးတဲ့အကဲဝင်နေရဖြစ်စေအောင်တော့ဒီတရားတွေကဝိပဿနာအလုပ်လုံးမထားဘူးလေဘာဟောမှမသိဘူးမှန်ပါဗျာပါနိုင်မလားမပါနိုင်ပါဘူးကဲခမောင်ရိပ်မိကဲဒါဖြင့်ခင်ဗျားတို့ရှုနေတဲ့တရားသက်တမ်းကိုလည်းတားမြင်နိုင်တယ်ဆိုတဲ့အသေးပဲရှင်းသွားပါရှင်းပါမယ်အဲဖလားသမားဘာနဲ့ချုပ်ဆက်ပြီးဒီကလာဒီသူ့ဘာကိုဥပါရင်နဲ့၃လတည်းတည်းစောင့်ပါမှန်ပါဗျာကိုယ်ကလည်းမလာဘူးမလာမလာမဘုရားတော့သိတယ်သိတယ်ဟာဒီကောင်တော့ငါပရိနိဗ္ဗာန်ဆံဃာကြီးချိန်မိုင်းမှလာမှာပဲဆိုတော့သိတယ်မှန်ပါကဲဥက္ကမောင်ကြီးမှန်ပါဘယ်ချိန်လာမှာလဲချိန်မိုင်းမှာအဲ့ဒီမှာရှင်အနန္ဒာကသူကလည်းဘုရားရပရိနိဗ္ဗာန်ဆန်တော့မှနေဝင်ဆန်တော့မှအာယုန်တက်လို့ရှိရင်ဖြင့်လုံးလုံးဝิญဉ်ချုပ်တော့မယ်အဲ့ဒီတင်ကဲဘောရမဘုရားလည်းအဲ့ဒီအင်းချင်းမေမျိုးကြားမှာပရိနိဗ္ဗာန်ဆန်မယ်လို့ကြားပြီဆိုတော့ကအဲ့ဒီရောက်နေတာကိုသူသိနေပြီဗျကဲဒါပြန်ဥက္ကမောမခက်လားဟမ်ခိုးကတော့မဆောင်ဘူးဆိုရင်မခက်ဘူးလားသူခက်ပါဘူးအဲ့ဒါနဲ့ပဲသူသွားသွားရရှင်လားမွန်ရဘူးလူမာရေးကြီးနေတယ်နေတယ်မရနေပြီဒီကလာညီရန္နာသူ့ဘဖွင့်ပေးလိုက်ကွာဒါဆောက်နေတာဘူးသူရှင်းပြီဗလားရှင်းပါဘူးသူ့ဘဖွင့်ပေးလိုက်ဘာကမတားပါနဲ့ဆိုတော့ဘုရားညောင်ဆောင်မှာပြိနေမှာဆံမလို့ဝန်နေပါလေရှောလို့နေတဲ့အချိန်မှာသူသွားပြီတော့ဘုခမောင်မေးတာပဲသွားတာပါမေးတော့ခွန်းက3ရက်မေးတာပဲကောင်းငင်မှာဂေါရမဗျာတဲ့ရှင်ဗျာငဲရဲလို့မမေးပဲထားတာအခုတော့ပြိဋိဘံဆံမယ်ဆိုတော့မမေးလိုက်ရမှာဆိုတော့လာမေးတာသူကနိဗ္ဗာန်ရချင်တော့ဖုတ်သေးဘူးမမေးလိုက်ရမှာဆိုတော့လာမေးတာပါတဲ့အရင်တုန်းကသူအားရဆိုင်းလာခဲ့တာကြာပါပြီတဲ့ဂေါရမဗျာကလည်းဖရာတဲ့ငယ်ဆုံးဖြစ်နေတော့မေးလို့ဒီပု္ပ္ပဆာဖြစ်နေမှမထင်ဘူးအခုတော့ပြန်ပြိဋိဘံဆံတော့မယ်လို့ညောင်ဆောင်ပေါ်ရောက်ပြီးကြားလို့ဗျာကြီးလာခဲ့တာမမေးလိုက်ရရင်သူဒုက္ခသူမှာဓမ္မနာသာဖြစ်နေမှာဆိုလို့လာမေးရပါတယ်လို့အမခတ်တင်းတင်းမှလာတယ်သဘောပါကြလားပါပါဗျာအဲ့ဒီတည်းမှကဲမေးကွာမေးကွာဘုရားလည်းပြိနေမှာဆန်တော့မေးပါကွာဆိုတော့မှသူမေးတာကောင်းငင်များချေရကောင်းငင်သွားတဲ့ပုဂ္ဂိုလ်တွေချေရများထင်ပါသလားဒကာဓမ္မတို့ဘယ်နဲ့ဖြေပါကောင်းငင်သွားတဲ့ပုဂ္ဂိုလ်တွေချေရများခင်ဗျားလည်းအဖြေပဲပေးပါတော့ဘယ်နည်းနဲ့ထင်မလို့မြတ်ကောင်းငင်မှသွားတဲ့ပုဂ္ဂိုလ်ချေရမထင်နိုင်ဘူးရိမ့်မိဗလားအဲအကတိဝဗရဏတိသမနောနတိပါဤတဲ့ဒီဂေါရမဘုရားသာသနာဂေါရမဘုရားသာသနာဆိုတာခင်ဗျားတို့နှစ်ကိုသွားမိဘူးနဲ့နော်ဟုတ်ပါဘူးဘယ်ကုန်မှဆိုတဲ့ဥပါဒ်ဟုတ်ပါဘူးသာသနာဆိုတာကအာနောက်2400ကျော်ကျော်ကျန်သေးတာပဲလေအဲ့ဒါကြီးသွားယူမနေနဲ့အဲ့ဒါနှစ်ခေါ်တယ်သာသနာမဟုတ်ဘူးသာသနာဆိုတာကအခုဖြစ်ပျက်ရှုဟုတ်လားဟုတ်ပါဘူးဒီအဆုံးမှပဲသာသနာခေါ်တာမှန်ပါဘာသာသနာဆိုတာနှစ်ကိုခေါ်တာလားသုံးမကိုခေါ်တာလားသုံးမပါဘူးအဲဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့က
နှစ်တည်သာသနာလုပ်နေတာသေချာလွဲတယ်နော်မှန်ပါဗျာသာသနာဆိုတာဘာပါလဲအဆုံးအမဘုရားသခင်ကိုရမကြီးဟောကြားတဲ့တရားတိုင်းကျင့်ကြံကြဆိုတဲ့အဆုံးအမရှင်းမလားအဲ့ဒီအဆုံးအမဘာခေါ်ကြမလဲသာသနာအေးဒါသာသနာလို့မှတ်လိုက်ကြသဘာတဲ့အဲ့တော့ဘယ်နဲ့တဏ္ဏဘာကကောင်းငင်မှာခြေရာရှိပါသလားဆိုတော့ဘယ်နဲ့ဖြေကြတယ်မရှိပါဘူးအရှင်ဘုရားသာသနာမှတပါအရှင်ဘုရားအဆုံးအမမှတပါဘယ်နဲ့ဒိဋ္ဌိကြီးဘုရား၆ယောက်တည်းရှိသေးတယ်မဟုတ်လားဟုတ်ပါဘူးအဲ့ဒီအရှင်ဘုရားအဆုံးအမမှာတပါးသောဒိဋ္ဌိတို့သာသနာတော်မှာဆုံးမတဲ့တရားများဟာသောတာပန်သရဂံအနာဂံဖြစ်နိုင်ပါရဲ့လားလို့မေးတာအဲ့တော့သူကငါဘုရားရဲ့အဆုံးအမမှာတပါးကျန်တဲ့အဆုံးအမဟာသောတာပန်သရဂံအနာဂံယန္တာနိဗ္ဗာန်ရောက်ကြုံတရားမဟုတ်ဘူးကွာမှန်ပါဘူးခုခမောင်ရိပ်မိလားရိပ်မိပါဘူးသူကလည်းငါရိပ်မိရိပ်ပါဘူးသူကကမေးလို့ဖြေတာနော်မှန်ပါဘူးအဲ့ဒါကိုဒကာရမတွေကအခုဘုန်းကြီးများဟောနေတာဘုရားရဲ့အဆုံးအမကြီးပဲမှန်ပါဘူးဒီဆုံးမတိုင်ခမရတို့ကလိုင်းနာကျင့်ကြံကြုတ်ကုတ်အားထုတ်လို့ရှိရင်ဖြင့်ခမရတို့လိုရှိတဲ့ဒုက္ခခတ်သိင်ကင်းခြင်းနဲ့နိဗ္ဗာန်ရောက်မယ်နော်1500ကိလေသာအပူဓာတ်အလောင်ဓာတ်တွေသိမ့်တဲ့အရက်ကိုရောက်မယ်ရောက်မယ်တဲ့ဒုက္ခခတ်သိင်ကင်းခြင်းနဲ့ရှိရောရောက်မယ်ကိလေသာခတ်သိင်ခြင်းနဲ့ရှိရောရောက်မယ်ဆိုတာသဘောကျရောက်မယ်အဲ့ဒါခမရတို့ဘာမှပူစရာမရှိဘူးဘာမှပူစရာမရှိဘူးအခုဘုန်းကြီးပြောနေတဲ့အဆုံးအမအတန်ရုပ်ပါဠိတော်ဓမ္မဝရပါဠိတော်ဘာနာသပါဠိတော်ဒီလိုပါဠိတော်ကဟာဒီအဆုံးအမမှန်ပါဗျာဒါဖေအဆုံးအမကြီးပဲတရားဓမ္မတော်မှန်ပါဗျာအဲ့ဒီအဆုံးအမအတိုင်းခင်ဗျားတို့ကဘုန်းကြီးပြောတဲ့အတိုင်းသာလိုက်နာကျင့်ကြံကြိုးကိုလို့ရှင်သောတာပန်သရဂံအနာဂံယန္တာဘယ်ခါမဆိုဖြစ်နိုင်တယ်မှန်ပါဗျာတပည့်ကြမှန်ပါဗျာဘယ်ခါမဆိုဖြစ်နိုင်တယ်လို့ဆိုတော့သိကြဗလားသိပါဗျာဘုကမသိကြပါလားသိကြပါလားဩော်ဒါဖြင့်ဆုံးမတဲ့ဆရာကဖြင့်မလိုပါဘူးမလိုပါဘူးမလိုပါဘူးဗျာလိုက်နာမဲ့ပုဂ္ဂိုလ်လိုချင်လိုလိမ့်မယ်မလိုပါဘူးဗျာအဲကိုလိုလို့ဖြစ်တာတော့ဘုန်းကြီးများကမတတ်နိုင်ဘူးမှန်ပါဗျာဆုံးမရတာကတော့ဖြင့်သောတာပန်သရဂံအနာဂံညာနာဖြစ်နေတယ်ဆုံးမကြီးဆုံးမမှန်ပါဗျာအဲဆုံးမတဲ့အတိုင်းလိုက်နာပြီးခင်ဗျားတို့ကဒီနေ့တိုင်းသာလောက်ကြမယ်ရှင်တော့ဖြင့်ဖះမရှိတယ်ခင်ဗျားတို့နဲ့မဆိုင်ဘူးမှန်ပါဗျာဖះရှိလို့จิตတမ်းဝင်တာတွေတပုံကြီးပေါ့ဗျာမှန်ပါဗျာဖះရှိရနဲ့လေမှန်ပါဗျာအဲ့တော့ဒကာဓမ္မတွေရှင်ဘုရားသာသနာမှာတပါးတပါးသောသာသနာမှာသောတာပန်သရဂံအနာဂံယန္တာဖြစ်နိုင်ပါရဲ့လားလို့သူ့ဘာကမေးတယ်မှန်ပါဗျာမဖြစ်ဘူးကွငါဘုရားအဆုံးမသာရင်သောတာပန်သရဂံအနာဂံယန္တာဖြစ်နိုင်တယ်ရှင်းမလားရှင်းပါဗျာကဲဒကာဓမ္မတွေဥပါရဏတို့ဥက္ကမောင်တို့ဒကာသစ်တို့ဘုရားရှိတော်အငဲကြရှိရဲ့ရှိပါဗျာသိကြပါလားသိကြပါဗျာဘယ်ဦးอ่ะသိကြပါသိကြရင်မဟုတ်လားမှန်ပါဗျာအငါကြီးပေါ့ကွာချင်းလွန်ပေါ့လို့ဒီလိုစင်ကြယ်မလဲလိုက်ပါနဲ့မှန်ပါဗျာအဆုံးမလိုက်နိုင်ရင်ဘယ်ကြီးသောငယ်သောလူရဲမဟုတ်ဖြစ်မှာပဲမှန်ပါဗျာရှင်းမလားရှင်းပါဗျာအဆုံးမကိုယ်သာဘုန်းကြီးတရားဓမ္မတွေကလိုက်နာကြပါဟောဒီဝေဒနာကိုဒီလိုရှုကွစိတ်ကိုဒီလိုရှုကွရှုဆိုတဲ့တိုင်းလာရှုနေခင်ဗျားတို့မနေ့ကရှုတဲ့တိုင်းရှုနေမက်ကသူ့ဟာသူဆောင်သွားတာပဲမှန်ပါဗျာမနေ့ကတရားနဲ့ဥက္ကမောင်ဆက်မိဗလားဆက်မိပါဗျာအဲ့ဒါအဆုံးမဆိုတာဒီရှုနေတယ်လို့ဆိုတာမှန်ပါဗျာသီလဆောက်တည်ပြီးကာလသီလမပြအောင်ထားပြီးကာလဥပဒနာသာရှုနေဥပဒနာမက်ကလောကုတ်တရားမဲ့ဖြစ်အောင်ဆောင်သွားမှာပဲမှန်ပါဗျာသေးကြကြပါသေးပါဗျာဒါပြန်အားမြငယ်ကြရှိသေးလားရှိပါဗျာဩတို့ကဖះအဆူဆူနဲ့လွဲခဲ့တဲ့ထင်ဂေါရမန်နဲ့နောက်ဆုံးမေးလွဲရတယ်ကိုကျိုးနေတာပဲလို့မောင်းမေးပါနဲ့မှန်ပါဗျာကိုကျိုးနေတာပဲလို့မောင်းမေးလဲသူပါဝကကပြင်စွဲကိစ္စအခုပြောတဲ့သူ့ဘအဆုံးကိုဗျာမှန်ပါဗျာသူ့နောက်မှာကျွတ်တန်းဝင်လိုက်တယ်ဒီဥက္ကမောင်နည်းသလားဗျာမနည်းပါဘူးဟင်ဒီဥကျမဝင်လိုက်တယ်အိန္ဒိယမှာဝင်လိုက်တယ်ဟင်ဓမ္မသောကလည်းထဲမှာကျွတ်တောင်းဝင်လိုက်တာသူ့တောက်ကတွေဟုတ်သေးရလားဗျာဟုတ်ပါဘူးဗျာသိကြဘူးလားကဲသိကြပါဘူးအဲ့ဒါတွေထောက်ကြည့်တော့မှဒကာဓမ္မတွေကဩတို့ကတော်တော်မိုက်ခဲ့တယ်ဒါကြောင့်ဖះဆူဆူလွဲခဲ့ရတာတို့တော့ဖြင့်ကိုကျိုးနဲ့ပေါ့လို့ဘာမှခင်ဗျားတို့ကဝန်မနေနဲ့သူ့ဆရာနဲ့သူကျွတ်တောင်းဝင်လိုက်မယ်လို့ဟောပြခဲ့တယ်ဟုတ်ပါဘူးရှင်းမလားရှင်းပါဘူးအဲဗုဒ္ဓဘာသာကုပြေသွားပြီလေကောင်းငင်မှာခြေရရှိပါသလားရှိပါဘူးသင်္ခါရတရားမြဲတယ်လို့ရှိပါရဲ့လားရှိပါဘူးအဲဒီဖျားသာသနာမှတပါးသောသာသနာသောတာပန်သရဂံနာဂံယန္တာဖြစ်နိုင်သလားမဖြစ်နိုင်ပါဘူးခဲ့သင်္ခါရတရားတတိယချက်ကသင်္ခါရတရားများမြဲတယ်လို့ရှိပါသလားလို့မေးလိုက်ပြန်တယ်ခဲ့တရားဓမ္မတွေဘယ်နဲ့ဖြစ်မြဲပါဘူးသောသင်္ခါရတရားလေဗျာမြဲလားမြဲပါဘူးသ
င်္ဂါရတရားဆိုတာခင်ဗျားတို့ခန္ဓာ၅ပါးလို့ငါကိုအစိုးရတင်ထားမှန်ပါဗျာမြဲပါရဲ့မြဲပါမမြဲလို့ပေါ်တရားဓမ္မတို့ရာခဏခဏပြောင်းလဲရတယ်နဲ့ရွှေ့လဲရတယ်နဲ့တော့ကြရရတယ်နဲ့တော့ကြရရတာပြောက်ရတယ်နဲ့အင်းပြောက်တဲ့ဝေဒနာပေါ်လိုက်ရတဲ့ဝေဒနာပေါ်လိုက်ဟုတ်လားဆားတဲ့ဝေဒနာပေါ်လိုက်ဝါတဲ့ဝေဒနာပေါ်လိုက်ဘယ်မြဲတာကိုပါသေးလားမှန်ပါဗျာညောင်းတာပေါ်လိုက်အညောင်းပြောက်တာပေါ်လိုက်မြဲတာမြပါသေးလားမှန်ပါဗျာမျက်စိနှီးလာတာပေါ်လိုက်ဖြူးလာတာပေါ်လိုက်မှန်ပါဗျာနားလေးကလေးတော်တာပေါ်လိုက်ကြီးလာတာပေါ်လိုက်ဒါတခဏငါပါမြဲသေးရလားမမြဲပါဘူးအဲ့ဒါခမားတို့စိတ်ကလေးလေမမြဲတာကိုကိုဟာကအကျမ်းမမြဲတာပြောတော့အမှုမမြဲတာကတော့ပြန်ခမားတို့စိတ်ကလေးစိတ်ကူးလိုက်ပျောက်သွားလိုက်စိတ်ကူးလိုက်ပျောက်သွားလိုက်ဒီလိုပဲမရှိဘူးလားရှိပါတယ်ဝေဒနာလေးတွေဟိုကပေါ်ဒီကပေါ်ပျောက်သွားလိုက်ပျောက်သွားလိုက်မရှိဘူးလားရှိပါတယ်အဲ့ဒါသင်္ခါရတရားတွေမမြဲတာဗျမှန်ပါဘူးဗျာသဘောကျမှန်ပါတယ်သင်္ခါရတရားမြဲလားမမြဲပါဘူးဗျာဟာမြဲမလားတကယ်ဒီဘာဓမ္မတွေဒီမှာဘုန်းကြီးကပေါ်တော့ဟောတာမှန်ပါဗျာဒီကြောင့်တရားလေးပါစီမံလို့ခန်းနေရတာမှန်ပါဗျာခင်ဗျားတို့ကိုယ်ပိုင်ကိုယ်ဆိုင်ဒီထက်ပါရလားမှန်ပါဗျာဒါဖြင့်သင်္ခါရတရားမြင်နိုင်ပါမမြင်ပါဗျာသိကြပါလားသိပါဗျာအဲသင်္ခါရတရားဘယ်တော့မှမမြဲဘူးလို့ခင်ဗျားတို့ညာနေတဲ့တဲ့ပြီးသားရှုနေကိုယ်စိတ်ကိုရှုကိုယ်ဝေဒနာကိုရှုမှန်ပါကိုယ်ရုပ်ကိုရှုကြိုက်တာရှုမမြဲတာသူကပြောလိုက်မယ်မှန်ပါဗျာမမြဲတာခန္ဓာကပြောလိုက်မှာလားမှန်ပါဗျာမမြဲတာဘယ်သူကပြောမှာလဲမှန်ပါဗျာရှင်းမလားရှင်းပါဗျာဒါနဲ့မေးသေးတယ်ဥက္ကမောင်ကြီးနော်မှန်ပါပါနောက်ဆုံးပိတ်ဒီပု္ပ္ပာသုံးခုကတော့ပြီးသွားပြီထားပါတော့မှန်ပါပါနောက်ဆုံးပိတ်သူမေးရတာကဥပဒေသိမှတ်ရကောင်းမှန်ပါဗျာဟောအရှင်ဘုရားကလည်းအခုအင်းကြီးမွေမျိုးရမှာပြိဋိနိဗ္ဗာန်စံတော့မယ်အရှင်ဘုရားမရှိလို့ရှင်အရှင်ဘုရားသာသနာအရှင်ဘုရားရုပ်သိမ်းသွားတာလားဘာလို့မေးချက်ပိုင်မှန်ပါဗျာယန္တာတွေသောတာပန်သရအနာဂံဆိုတော့အကုန်ပြောက်ရမှာလားအာဣမေသာသုဘာရဘေကုသမာဝေရေယံအတုံမြောလောကောရန္တိအတ္တသူဆရာနဲ့သူတို့ကြီးနဲ့ငါဟောတဲ့တရားတွေဆက်ဟောပြီးနေမယ်ဆိုသောတာပန်သရကအနာကငါပြိဋိဘဆံလို့ဘလောက်ကြာကြာရှိတယ်ကွာသိချဟောတာပဲမှန်ပါဗျာသူကမောင်ရိမ့်ပြီရိမ့်ပါဗျာဥပါရံကဲကျွတ်တို့အားကိုးလောက်ပါလားအားကိုးပါဗျာဒါဖြင့်ဒကာရမတွေကိုယ့်အပေါ်မှာသာမှီတော့တယ်နော်မှန်ပါဗျာအဆုံးမှာကလည်းဒီဆရာအဆုံးမှာနေတယ်ဒီဆရာဘုန်းကြီးဆုံးမှာနေတာဒကာရမတွေသိတဲ့တိုင်ဥက္ကမောပါဠိတော်ကလွယ်ဆုံးမှာတာဟုတ်ပါဘူးဟုတ်ပါပါဗျာဘယ်ဟောကြည့်ပါမဟုတ်လားမှန်ပါပါဗျာအဲဘယ်ဟောကြည့်ဆုံးမှာပြီးဒကာရနေတော့ဒီဆုံးမှာရှိနေဘယ်တော့မှသောတာပန်သရကအနာဂံရဟန်းတော်မသိပါဘူးကွာအမြဲတမ်းရှိပါတယ်လို့မပြောဘူးလားပြောပါပါသမာဝေရုံနဲ့ကျင့်တဲ့ပုဂ္ဂိုလ်ဟာသာကောင်းကောင်းမွန်မွန်ကျင့်ကြမယ်ပြောဆိုတဲ့တိုင်ကျင့်ကြမယ်ဆိုဘာမှပူဇော်မရှိဘူးရမှာကြီးပဲရှင်းမလားရှင်းပါပြီဒါဖြင့်ဒကာရမတို့ဒီသူ့ဘာချွတ်တို့အတွက်ပါမေးသွားတယ်ဒီပဲရမှန်ပါပါဦးဝဟုတ်လားချွတ်တို့အတွက်ပါမေးပါပါအင်းရှင်ပြားမရှိသာနာလုံးဝသောတာပန်သရကအနာဂမ်မရှိတော့ဘူးလားဆိုတော့အိုးသူ့ဘာပဲဆိုသူ့ဘာရဣမေဤပုဂ္ဂိုလ်ရည်သည်တဲ့ပမာကောင်းစွာဝါမက်ခင်အလုပ်ပေါ့ဗျာမှန်ပါဝီရေယုံကောင်းစွာကျင့်နေကြဂုံညာရဟန္တာယန္တာတို့မှာအတုံညောဘယ်ခံမှမသိသည်အတ္တဖြစ်ရည်ဘယ်ခံမှယန္တာမသိပါဘူးကွာဆိုသတ္တဗံပါသွားပြီမှန်ပါဗျာပါတယ်ဟုတ်လားပါပါဗျာကဲဒါဖြင့်ဒကာရမတို့ခမည်းတော်အတွက်ပါသူ့ပါကမေးသွားတယ်ဆိုတဲ့လေးပဲကိုရှင်းတော့ရှင်းပါပါဗျာအဲ့ဒါဖြင့်ကိုကအာငယ်စရာဟင်မှန်ပါနှလုံးမသားစရာရှိသေးလားမရှိဘူးအာငယ်စရာနှလုံးမသားစရာကတော့ခင်ဗျားတို့ဘာမှမရှိဘူးခင်ဗျားတို့ကိုယ်တိုင်ရှင်းတယ်နဲ့ပြင်းတာပေါ်မှာမှီရင်တော့မပြောတတ်ဘူးမှန်ပါပါသဘောကျလားခင်ဗျားတို့ကိုယ်တိုင်ရှင်းတယ်နဲ့ပြင်းတာပေါ်မှာရှင်းတာကတမျိုးပြင်းတာကလည်းရှိသေးတယ်မှန်ပါရှင်းတာတော့ခင်ဗျားကကူပေးနိုင်မှန်ပါပြင်းတာတော့မတတ်နိုင်တော့ရှင်းပြီလားဖြစ်လာတော့ဥပင်းနိုင်ပါတယ်တော့သံဃာတရားဟောလိုက်လဲခင်ဗျားတို့မဖြစ်အောင်လာမှာပါပဲဟုတ်ဘူးလားဟာဘယ်လိုပင်ပြောပြောပြင်းတဲ့အချိန်ကများနေတယ်ဆိုရင်တော့ဖြင့်ဒါမတတ်နိုင်တော့ဘူးဒါဥပါဘယ်ထဲကတောင်ဖြစ်နေတဲ့ကလည်းပြင်းနေတဲ့ကလားပြင်းတဲ့ကပြင်းတော့မပြောပြင်းတော့မပြင်းဖြစ်နေသေးတော့နောက်ကရဟမရေဒီတိုင်းပဲပြင်းတာကိုပူပင်းနိုင်ပါတယ်ပြင်းတာကိုတော့ဖြင့်မတတ်နိုင်ဘူးခုခမောင်ဒီလေးပဲရှင်းရတာရှင်းပါဗျာရှင်းတာတော့ခင်ဗျားတို့ကဘယ်တော့ပဲပါဠိနားမလဲလဲမြန်မာစကားနားမလဲလာခဲ့ကိစ္စမရှိဘူးခွန်ကြီးရှင်းအောင်ပြောပြမယ်
ဖြင်းတာကိုတော့အကုန်ကူကြည့်ပေးပါမယ်ဖြင်းပြီးကြလားနားတော့လဲပါတယ်ပြင်းပြီးမလောက်တာကတော့ဖြင်းမတတ်နိုင်ဘူးရှင်းမလားရှင်းပါအဲ့ဒါကြောင့်ဗျာဓမ္မတွေကိုယ့်အတွက်ကဘာပါလိမ့်မလို့ဆိုတော့ဖြင်းတာဆရာတော်ဝန်ဖြင်းတာဆရာသမားအကူကြီးပေးမယ်ဥက္ကမောင်ကြီးပြင်းတာကြတော့သူ့ဟာသူအိရာတဲ့တင်ပြင်းနေတာဘယ်သူကလာအကူနိုင်မှာတော့မကူနိုင်တော့ဘူးဟုတ်လားသူ့ဟာသူဆင်းရဲလဲပြီးဒီကလာဟိုကရာသလီဒီကနဲ့ထမင်းစားသလီအိတ်ရှင်လာပြီလေငါဒါလေးရှုပ်နေတာတော့မတတ်နိုင်ဘူးအေးပြန်အေးလို့ပူပြန်ရောပူလို့စောပြန်လဲစောမွှေချုပ်ပြန်တော့မွှေချုပ်ဘယ်ကြက်နိုင်တော့ဘူးမတတ်နိုင်တော့ဘူးရင်မိကလားအဲ့ဒါတွေကအမှန်အရှုပ်ပါတယ်တဲ့ဒါကြောင့်အေလွန်ပူစွာစောစွာမိုးချုပ်သာဝရုံနဲ့လောကမှုပြုဟန်ကိစ္စဆိုတဲ့ခင်ဗျားတို့လူမိုင်များအောင်းတဲ့ကြောင့်ပြင်းတဲ့ဖြင်းတဲ့ကြောင့်က16ကြောင့်ရှိတယ်ခင်ဗျားအဲ့ဒါလည်းသိတယ်ခင်ဗျားတို့ရင်မိကလားခင်ဗျားကဒါလည်းသိတယ်အေလွန်ပူစွာစောစွာမိုးချုပ်သာဝရုံနဲ့လောကမှုပြည့်ပြည့်စပြည့်စအခါဆွမ်းလို့စားဘူးပါရမီကံရပြန်ဆန္ဒနာစေကြပျောက်ဆန္ဒသောလတာသည်ပြင်းရပါလားခြောင်ကုန်းကြီးကိုလူမင်းများအောင်တဲ့ကြောင့်16ကြောင်ရိတ်မေဗလားအေးရင်လဲအေးကြောင်ခွေးတာပဲအေးဒီဒီနေ့တော့မလုပ်သေးဘူးပူပြန်တော့ပူကြောင်ပူကြောင်အမတက်ပေါ်ပါလားစောပြန်တော့ပူကြောင်မွှေ့ချုပ်သွားတော့မွှေ့ချုပ်တော့စာပြန်တော့စာကြောင်ဝါတော့ဝါတော့ဘယ်ပါတော့ပါရကိုရှိသေးရလားလုံးချိန်ကမပါတော့ပါဘူးတရားဓမ္မတွေလုံးကုန်ပြီအဲ့ဒါဘုရားကဥက္ကမောင်အင်္ဂုတ္တပါဠိတော်သေချာဟောတာသေချာဟောတာဒီကြောင့်ဒီခေါ်လိမ့်မယ်မင်းတပည့်တွေသေချာစဉ်းစားသေချာပြောပြခဲ့တာရှင်းမလားမင်းကတော့ရှေ့လောပြီးဟောနေမင်းတပည့်တွေအကြောင်းလေးလျှောက်ခိုးနေတာရှင်းပြီဗလားဒါအဲ့ဒါဖြင့်ဆရာသမားကြီးစေနာမေတ္တာကိုလည်းခင်ဗျားတို့ကထောက်မြှားတော်အဖြစ်လကောင်ကိုယ်ကိုသနာတော်အဖြစ်လကောင်ကြောင်ကိုယ်တော့တတ်တာပါရှင်ရိမ့်မိပလားဘာလို့ရမလဲကြောင်ကိုယ်တော့တတ်တာပါရှင်ဆိုတော့ဘယ်ခင်ဗျားတို့ကပါမမပါတော့ပဲပဲရိမ့်မိပလားအမလေးတရားတော်မှာတို့နိဗ္ဗာန်ရောက်တာဒုက္ခကတိငိမ့်တာတရားဘုန်းကြီးညံ့လို့လားတို့ကြောင်ကိုယ်ကောင်းလို့လားဆိုတော့ဝေဖန်ကြည့်ပါဦးကြောင်ပါပါဗျာကြွရအတော်ဆိုးသွားပြီဗျာရှင်းနေတော့ကောင်းပြီဒါဖြင့်တရားဓမ္မတရားကိုပဲဒီသူဘယန်းကြီးကအခုจิตတို့ကိုအကုန်အားပေးသွားတယ်မှန်ပါပါဗျာကောင်းငင်မှာခြေရရှိသလားဆိုတော့ဘယ်နဲ့ဖြေရှိပါပါဗျာဒီဘုရားသာသနာမှာတပါးတခြားသောအဆုံးအမတွေနဲ့သောတာပန်သရဂါနာဂံဖြစ်နိုင်ပါရဲ့လားဖြစ်နိုင်ပါဗျာသင်္ခါရတရားမြဲသလားတဲ့မြဲပါဗျာခိုင်းဒါဖြင့်သင်္ခါရတရားမမြဲဘူးဆိုတာခင်ဗျားတို့ရှုပါမှန်ပါဗျာဝေဒနာကြိုက်တယ်လို့ဝေဒနာသင်္ခါရတရားပဲအဲ့ဒါမမြဲတာရှုနေမှန်ပါစိတ်ကြိုက်တယ်လို့စိတ်ရသင်္ခါရတရားအဲ့ဒါဘာလဲကမမြဲဘူးမမြဲဘူးတော့ရှုနေသူ့ဟာသူမဖြစ်ပြီသူ့ဟာသူဆောင်းသွားမှာမမြဲတာသိတာမဲ့ပဲရှင်းမလားရှင်းပါအဲ့ဒီလိုမမြဲဘူးမမြဲဘူးမမြဲဘူးတော့ရှုနေလို့ရှင်ပြင်ဆင်ကြည့်ကံ၅ခုမကတ်၈ခုမဖြစ်ပြီဥက္ကမမနေ့တိုင်းဆောင်းမှာပဲမှန်ပါဗျာအဲ့ဒါจิตတို့ကရောင်ကိုလွတ်ဖို့ပဲအရေးကြီးတယ်တရားပြကြတော့ဖြင့်ရှင်းနေပြီမှန်ပါဗျာပြီးတော့ခေါင်းကသူ့ဘာယံကြီးကလည်းရှင်ဖျားရှင်ဖျားမရှိရင်သောတာပန်သရဂါနာဂံယံကတွေပုံသွားတယ်တွန်သွားတယ်ကုန်သွားတယ်နောက်မဖြစ်တော့ဘူးလားမေးတော့လေဟာဘယ်ခါမဆူရှိတယ်မှန်ပါဗျာဂျံလော့အောင်ဂျံကိုလော့အောင်မင်းတို့ဒီကားလို့ရှင်ကြိုးစားကြမှာဆိုဘယ်တခါမဆူကိုဒုက္ခသိနေနိဗ္ဗာန်ရှိတာကြီးပဲမှန်ပါဗျာအဲ့ဒါနိဗ္ဗာန်ကိုလည်းတခါဟောတော့ဒကာဓမ္မတွေသိတဲ့အတိုင်းဒီခန္ဓာကကတ်မှန်ပါဗျာဒီခန္ဓာအဆုံးမှာပါရှိတယ်မှန်ပါဗျာအဲနိဗ္ဗာန်ကလည်းဝေးသလားဝေးပါဗျာအိုးစိတ်ပရိလေဘန်ရှုပြီးတခြားရှာလို့မတွေ့ပဲဖြစ်နေတာမှန်ပါဗျာသဘောကျဒါဖြင့်ဒကာဓမ္မတို့သင်္ခါရတရားဆိုတာခန္ဓာ၅ပါးကိုဆိုတယ်မှန်ပါဗျာအဲ့ဒါလေးကိုဘယ်တော့မှမမြင်တာလေမြင်မရှိနေဟောပေါ်လာပြန်မမြင်ဘူးဟောပေါ်လာပြန်ပြီဖြစ်ပြီးပြက်ပြန်ပြီဖြစ်ပြီးပြက်ပြန်ပြီလို့ရှုတာနေမှန်ပါဗျာဝေဒနာကြိုက်တယ်ဝေဒနာရှုနော်စိတ်ကြိုက်တယ်လူစိတ်ရှုဓမ္မနုပါဒနာကြိုက်တယ်လူကသစ္စာကြီးရှုနေသစ္စာကြီးရှုနေတာဖြစ်ဒုက္ခပြဒုက္ခကြီးရှုနေအဲဒီကဲတော့ရှုနေလို့ရှိရင်ဖြင့်သေသေးချာချာဘယ်ခါမှဆိုကိစ္စပြီးတယ်မှန်ပါပါဘုရားအဲ့တော့သူ့ဘာမှာဒီဖျားနာမှာထိုင်ပြီးကဟောပရိနိဗ္ဗာန်ဆံကနင်းနေပြီမနေ့လည်းပရိနိဗ္ဗာန်ဆံမယ်နိဗ္ဗာန်ကနင်းလို့ရှိရင်မတော်ဘဲယောဂပြင်းလာပြီအဲ့ဒီကသူ့လည်း
ဒါလေးသင်္ခါရသတ္တရာနှစ်ခွကသင်္ခါရတရားအဖြစ်ဘယ်တော့မှခိုင်တယ်လို့မရှိဘူးဆိုတော့အဲ့ဒါမင်းနှလုံးသွင်းလိုက်ပြီးဒီနာတဲ့နှလုံးသွင်းတာပဲဥပါရင်မှန်ပါဗျာအနာဂန္တိတွေဗျာမှန်ပါဗျာသင်္ခါရတရားအနတ္တလို့နှလုံးသွင်းလိုက်မှန်ပါဒါသင်္ခါရတရားမှန်ပါအဲဘယ်တော့မှမမြဲတာလေးမြင်လိုက်တာနဲ့တရားဓမ္မတို့ဖြစ်ပြမြင်လိုက်တာပါပဲအဲ့ဒါနဲ့သူအနာကရေးမိပဲရေးမိပါသဘောကျပြီတိုင်ခင်ဗျားတို့လုတ်တတ်ပလားအဲလုတ်တတ်လို့ရှိရင်ဘယ်ရှင်မျိုးသောတာပန်တရားကအနာကညာမဖြစ်နိုင်တဲ့အချိန်မရှိလို့ဆုံးဖြတ်ချက်ချာရှင်းပြီနော်ကဲယနေ့ဒီရင်တော်ပါ